ini kalau ini tahu maya nabe siku kosa begitu tahu dunia punya sesuatu ada lari jauh sendiri ya tahu sendiri usaha lain nasiya sendiri nyari angka kalama yang udah di lari yang umiu tamu ini nih jauh miao jauh di dalam kita Jarak lima sana ambil, tadi aja maksud ambil cuci, senyum cuma jadi. Semua dana semua kuda tiap hari terima, tiap hari mandi itu semua kita le. Terakhir ini ada di rumah di tol pesen di tanju, di tanju dia semua dana kamu ucap juga. Jarak lima sana ambil macam juga cuma jadi. ธรรมดาธรรมปุจจาเตยอวยธรรมะอุจินุติเนี่ยนอกซ้อมญาติเพียงเพียงบางพระองค์รู้เมษวะพระองค์เจ้ารู้ไม่ได้เตยอาจิตนารู้ว่าจะคุยยาบาลีเพียงบางพระองค์เลยเนี่ยเมษวะพระองค์เจ้ารู้ไม่ได้เตยอาจิตนารู้นายจินโยคุยยาจาติที่เราเป็นเนี่ยเตยอายุจินายะเพียงบางพระองค์รู้อุจินุปันเตยอมมาเลยสรุปสิ โคตรการดีที่ธรรมวราปาลีโรที่อาวุธมาลาชีเรเตโยสนะปัจจิกาวุฒุโลตานาเดมเทมจิงาของเจนปีปีโรมาดันเจนอมโมเกเรเอริเดาวุฒุโกจอมปีปีโรเนสวาพยาของเจนดาเรเตียกาจารุริโกชีกันปีโรตาวีโรจิโนเอโกโรปาลีโรสโตกันดิปามาลาชีเรปีมาตุเต เอโกโตบาลีโรเป็นสกันติปมาลาชีเรอากาตะวินัยโตดาอากาตะปฏิวินัยโตดาสุริติโตดานิโอชีคันเตโรชิเชนมงเจนลมยาวเจนเตยามงเจนิปิโยเปตะวังโรวังโกเอโนโฮบาลีโลกะนิมาปุโตเจนดุดาเรคิเตตุตุโกโกมะเกนไนยะเรชิเชนเนมงเจนเตยาติเจเชนมงเจนเนปะตะปิโร ဒီချစ်ချင်းမုန်းရင်ဆိုတဲ့တရားတွေဟာဘာကြောင့်ဖြစ်ပေါ်လာတာလဲဒီချစ်ချင်းမုန်းရင်တရားတွေဖြစ်လာရင်ဘယ်လိုဆင်းရဲဒုက္ခတွေကြုံရနိုင်တယ်လဲဘယ်လိုမကောင်းကျိုးတွေဆက်ပြီးတော့ဖြစ်ပေါ်လာနိုင်တယ်လဲအဲ့လိုချစ်ချင်းတဲ့မုန်းရင်တရားရဲ့အကြောင်းအကျိုးတဘာဝတရားလေးတွေဒုတိယနောက်ဒီချစ်ချင်းမုန်းရင်ဟာဘာကြောင့်ဖြစ်လာတာလဲဒီချစ်ချင်းမုန်းရင်ဖြစ်လာရင်ဘယ်လိုဒုက္ခတ
Ini tanya ma, pecah naik ma. Tiga dunia ujian asyik surah ujian meh, surah ujian ujian. Sekian bangunnya ngani, dunia orang cuza hanya aku surah jiwa jene. Dunia ujian surah riwa tiya kong jene ma tiya. Kanta abdi tanda ujian di, cita naci piya piya. Sekian bangunnya kini ada kukuli ma, bahan pun ma mesyidu, dunia ujian esok piya wabat. Kaya bila bangun drama lo kini ya, Cicin mungkin yang pada biru, cicin mungkin sudah tiada yang nyuhan pajang silang lebih. Di cicin mungkin sudah tiada yang silang, bari sebiru, cuya dan nenek silang naik lebih. Jangan jauh, no? Jadi cicin mungkin sudah tiada yang ini tanah mamsi ah. Di cicin mungkin yang di rumah ah, perlu juga atau jangan lebih sudah lebih tingginya, naik jinu jia, no? Tidya jitnaru maho jati di mana jati di ma Tiyaro alum boho jaro mughile kya jen kuro mnyeye imedan ijan jine na mure maha gudu nako Tijya tiyaro zomu tiro unye na mure tabin yuta nyan di uro pinyago Tu maha gudu nako pinyago na paso na ujim jiyo na mure kya jen kuro mnye kunju ti nyanu shiku tuto ja unju Alunda uji mubil ayun tuyaya Kuruna titala helayam pinya Pesota uyeta moha dhamma Kandala mera loka garu Nidu vedam kati vimodam Kuruna titala helayam maha Kuruna roche ina roche Lole shiro moha vikato
Pinya bezota wieta moa dema. Arahatame diuro nyawalinjia wiza diuro maimamu pekwalo muhitalo. Tandara mera lokangalo. Lunangya madadwa nandarui. Jauti tandu kliharu kyuya tesuri lo seha bekele chudomu abhitalo. Kedi wimodanti wamanulandi hiyane. Ita dari salaya singa dapat diomari tidak jekel dong kita lo. Tugasan doa doa jumia jauh mana dalam bulan jasuran buah kita lo. Orang di sari ya tiang ya ku dapat di nabran yang gelu. Siapa di dan di yang di tak ya siang kurang nejiru. Naya dia aku kutia nabu kosu kini pernah mampu. ชวนนะนะจังที่จะมาโลเพียรด้วยดุติโหนิวนะมาคายเวจีมโนจีวิตุลีตวาระปะนามะจึงทุกข์วายุจูลสงบุราชิโคอุญญุปาติเมสวาเพีย Tumabana pariro piya wote maamya swabya horo mure kataro lihi shire. Maapiye hi tamakisi abiye hi kurasana. Piya na adatana doka abiya neza adatana. Maapiye hi tamakisi abiye hi kurasana. Piye hi chikin yandu nite akuno tatawate kararune. Mahatma kisi nukong poza gune. Abhi yehi meche ke mandita tato manyandu ato tato ate kara rune. Kurasana te yate sinya mahatma kisi nukong poza gune. Piyana chikya nita manyandu ato tato ate kara rune. Adatana mitu yamaniya jinti tukhan sinya ii. Abhi yana chikya nita manyandu jimshire. Mencik kembali kerana dua dekat dua tingkara rugu. Tertanda tu yang dia jadi tukang sihir di tiga kalinya suami anda. Si kembali kerana dua dekat dua tingkara di nenek mabong poni. Mencik kembali kerana mian dua yang mudi dekat dua tingkara rugu nenek bete yang desinya mabong poni. Tapi boleh cakap. Sekian dia pernah lu ada itu tuan dengan kalian itu, betul yang banyak lu sih sini deh. Macam banyak lu mana ada ada itu tuan dengan kalian itu, betul yang banyak lu sih sini deh. Tiada beda bantuan lu. Siapa turun ni deh, apa orang ni? Mana turun ni deh, apa orang ni? Tangan lu macam si, muda si ke macam tinggi tinggi macam ni ni kok, na? Paling banyak soal dia kan, cipta turun ni, mampu turun ni, mampu turun ni, tiada kesinnya, mampu turun ni, jualan itu. Tiada na, ada benda tukar. Cipta pokok itu, betul yang banyak lusinya, seni, hula. Abi yang nengsa ada benda, mungkin pokok itu, betul yang banyak ini, seni. Tapi banyak soal dia kan, cipta tak doa dengan cara ini ni, mampu turun ni. Bawang doa tak doa dengan cara ini ni, bawang poli dilupiwa. Jadi masa beliau dari cara dia. Dalam api yang nanti kata api yang payohi pabago, kata hati tanah wisan di cinta nanti piang piang. Dalam waktu jam, piang cecengu nanti kata mencuja gonya, piang payohi pabago. Sekian kedai yang lu ada tetua tingkara dan kui-kui yang di jemaah nabi, makaun nabi. Jika jenduh kurunai, pihak-pihak cecimu nyenduri, nanti misikan dihu. Tidak tu cecimu ni misikan di tetua rupa. Tata anong puluri, nawis nanti misikan dihu. Udu dia ma, cecimu nyenduri, misikan dihu. Ini buku wangkan tahu sudah, nak apa ni? Mesti bulu suyang ni. Tiga kali dia ni soalnya lah. Tetapi bagi yang lagi, tetapi bagi yang lagi rasa, si cemu mesti nengke. Bayangkan, piapa yang hidup aku,
Nam cinta yang lu udah tahu hari ini kui kui yang lah nama kamu. Cinta nanti piyan piyan. Kau guru dia macam cinta mau yang bersih untuk dosi. Hari kau makan dah tekan nawi jadi. Pak nama kau mah bersih. Lalu nama nama kau yang biru. Tapi lu yang buat sekolah yang lu kau guru sura. Cinta cinta mau yang kemana ni jangan nak. Kalau ni soal dia tiga kali jadi. Kajang pola lu suruh ujian usia mana dia ni kok? Ni soal dia ni dia. Ibu dah. Jangan cikin yang dulu dia ni. Tahu mungkin tahu yang usia dia suruh. Lalu dia pun mui dah. Bila apa lah? Mungkin ada macam ni. Ada tu ni lor. Ini tadi lah. Ni soal dia ni dia lor. Naya biru. Yang tu yang dia pak. Ada ni bila ni lor. Kau tahu ni. Tu yang tu bila si. Kalau kau dah nak kahwin, bila dia? Kalau macam ni, yang tu pun lebih naik bulu. Dan aduh ya tu uri bau tangan yang doa doa tangan si orang dia makan naik bulu. Yang tu pun lebih. Kalau macam ini kahwin, ini bila ni mesti kau pergi dia, yang tu. Kalau yang tu dia kahwin, tujuh belas macam pergi ke negara dia. Tiada mana tahu macam si bulu si, naga tiada ni lupa tiada si malu. Kalau malu ni. Atau memang dia tu nak ni nak buat tu, yang tu mungkin cukup lah. Jauji mungkin cukup lah yang mungkin buku, tapi yang lain tu cukup lah yang dia. Ada berbagai lah yang buat tu. Ada tu, berbagai orang tahu yang tu baru cukup. Tiga macam ada yang terlebih jangka. Ada berbagai ada macam yang terlebih lupa jadi malu. Ada berbagai yang masih, tapi terlebih masih cukup. Nada ni yang mampu cukup lah yang cukup lah. Tu ada tapi yang lain ni yang terlebih lah. Yang mampu le. Kalau ujian tu, pada kaji kali yang, pada kali yang, kita kaji kali, begitu mampu tu, leja. Kalau leja lekan itu, terus hati yang putih, kalau mata yang senji yang suruh, kau pun biru, mana yang naik tu? Tuan yang lepas itu, tuan, pula bernama cila cila, kita bi kita apa tu yang mampu dari yang mana? Mereka terus, si ni, mereka jauh suruh tuan membiru. Kalau dia tuan betul tu. Jadi yang ni yang amian mah, lalu mah betul tu orang ni dah lupus dah ni kan jadi yang ni kan kaya jangan. Yang tu ni biru, tiada orang yang jinji adalah, dia aku dia macam ni macam ni lupus biru. Betul ya, mana ya, mana ni orang lupus ni kan, tak makan lupus biru. Ada tu orang yang suami dia kau tuan. Kau yang dia kan jadi suami dia lah, bersih sih dia, dia ni sampai dia, dia lah, amian dia betul lupus ni susah, hodalah. Kita hulai jang mana jang sah tu, ni semua ni lah. Jang si ni dia kuku dia, tilu tu ni lo, mana dah lo, suri lo. So orang kata dia ni lima awal, hula. Mabi ini termau si, abi ini kurang senang. Sejak dulu ni dia makan punya, bone dulu ni dia tayang tersen yang makan punya, rancu tayang tersis lagi tampar, na. Kalau lo dong sura. Piyana ada tenang doka cita diri umaniyana singgirai. Abiyana dadana. Abiyana san dadana macita diri umaniyana singgirai. Dadam abiyana kiyana piyana payohi pangko. Dadam cicin sore diyaku mibitana mamusyayam jolayate. Pabu wongsoro. Cita ayari ne kuiweyana makawamu. Hola. Gata tita nawaisanti jita nati piyana piyana. Kecik buku tu dia mah, cici mungkin soal dia masih. Kalau cici mungkin tu tanda mah masih soal no, tu tanda mah bah nampoi mah cie lo masuk naik lo. Kanta data nampoi sendiri nampoi lo tuan. Nampoi soal segelung kuasa, dan cicak tuan itu dong kandanya no. Kaya kita kau tu mau bawa mah, belum yang cie masih jalan. Menyejambu masih jalan, ulang buk sukri mudik cedekan pada mulut bini. Di cicin bongin suri, dia nampak makin yang lo. Kau nak? Kaya bila bawa dalam lo. Di cicin bongin suri, dia aku nampak berbira. Nak ajang, nak belu, juga belu. Nak belu masih yang belu-belu yang boleh, saya cipu cipu. Terus nampak dia ajang yang lo. Jaya-jaya nanti kami, nalai kami suri, ajung masih naik mula. Sini, eh. Ada dia ujian lo sebiru jawab, eh. Aku hormat dia dulu, dia pun naik dia dulu. Cicin mungkin tak kuat mungkin yang dia, hola.
ใจดอเปียงๆไม่ใช่มองไม่ต้องไม่อย่างรู้สุดแล้วไงมากูอโลสานะเนี่ยใกล้นี้สุญญ์ตาจิตใจเลยกูอโลสานะเนี่ยไม่คิดนี้สุญญ์ตามมองอย่างนี้ป่ะโอ้ยล่ะนี่ไม่รู้ตัวดำรู้โลภะเนี่ยเพราะว่าเจียงกาจูสุเกสุดแล้วไงกูสิเท่ากันรู้เลยสุญญ์ ตัวเราเดียร์เนี่ยมองอย่างนี้สักสุดจังเลยถ้าอยากไปเราบอกเราดูที่เชียงโมงนี่เป็นตัวเดียวไปยังรู้เราจะเสียดีเราจะเอาอย่างตรงอยู่จังเลยถ้าเราบอกเราดูที่เชียงโมงนี่ดีกว่าจะพิจารณาเลยจะเอาเดียร์ชาจีเมย์บอกเราที่เชียงโมงนี่เดียร์เลยพิจารณาไปรู้จุยานะที่เสียดีเราพิจารณาในนั้นเลยจุยานะเสียดีเราสุดจังจีเมย์บอกเท่านั้นไอ้ที่เชียงโมงนี่เดียร์เลยไม่ใช่อ๋อ เป็นรูจูซาอัตุมันเลยที่นี่อาจจะลุ่มยามุชิอันรูจูซาอัตุมันเลยสุดเลยไหมเป็นมิวเดียวมันรู้ตอนมิวตัดสินใจมุ่งเนี่ยเป็นแบบนี้ถ้าเราเห็นรูที่จริงมุ่งเนี่ยเดียวเราจะมีปัญหาอะไรรู้แต่ยามุชิอาจจะมีชีวิตเองเพราะฉะนั้นถ้าเกิดเป็นยามุชิอาจจะมีชีวิตเองเราจะมีงานเนี่ยสอบยามุชิไม่รู้เนี่ยสอบยามุชิท่านอะไรรู้มาตั้งใจท่านอะไรตั้งแต่เด็กบ่ มันยังจะน่าบาดเจ็บเลยลูกเดียร์ของฉันไม่เป็นอยู่ฉันก็พูดอะไรสิบาทเลยดีสิครีฮอดาแต่ก็เป็นอย่างนั้นเลยที่ก็เป็นอย่างนั้นมาแต่จะไม่งานเนี่ยสอบเดียร์ไม่ละแล้วเนี่ยสอบเดียร์ไม่ละไม่วันเองมาเช็คเช็คโมงยันดีบาดเจ็บเช็คปานเป็นเลยเนี่ยสอบเดียร์ไม่ละไม่วันไม่ถูกปานแล้วไม่ละใครก็เนี่ยสอบเดียร์ก็ลูกพี่ได้ส่วนใหญ่ เชื่อเชื่อมงี้สุดเลยที่เดียวก็คือว่าลูซานะจะมุ่งเชิดอะไรไปยังเชิดอะไรรู้ยังลูซานะจะมุ่งเชิดอะไรลูซานะจะมุ่งเชิดเดี๋ยวสุดเลยเนี่ยมาเจอวันไหนได้บุตรลูกไปไปบุตรนี้ลูซานะจะมุ่งเชิดมงี้นี่เชิดอะไรสุดยอดมาสุดลูซานะสิ่งเดียวก็คือว่ากูเหี้ยลูซานะกูพี่ว่าจะไม่เล่นจะไม่อยากเล่นสุดกูเชิดเลย กูเหี้ยลูซานะกูไม่พี่ว่าจะไม่พี่น้าดีไม่อยากเล่นสุดเนี่ยกูมองเนี่ยกูจะมองอ่ะกูเชื่อในเรื่องอะไรกูเหี้ยลูซานะกูพี่ว่าตอนสิไปไหนลูกยังจีทาร์เรื่องอะไรก็ว่ากูเชื่อทาร์เรื่องกูจะมองอ่ะกูมองในเรื่องอะไรกูเหี้ยลูซานะกูเชื่อลูกเชื่อสิลูกไม่อยากเล่นกูเหี้ยลูซานะกูไม่พี่ว่าเนาะอันลูกเดียวมองเชื่อไม่อยากเล่นแต่สิเชื่อไม่อยากเล่นแต่เดี๋ยวกูมองเนี่ยกูที่นี่อาจจะกูจะดูที่ของพี่ว่าไม่สวย ชิดเดียวสุดาโลซานาจีตัวนี้ชิดกันบ้างไปมองเลยสุดาโลซานาโมกี้เนี่ยมองตัวนั้นมาไปตีกี่โลเด็กนี่เนี่ยกิจการที่คุ้มมาหกปูโลโลเป็นยังไงกูเยอะโลซานาบีเนี่ยชิดอะไรบ้างกูเยอะโลซานาโมกี้เนี่ยมองตัวนี้บ้างแต่ยังไม่ได้มองตัวนั้นดูกูว่าตุ้มยาหัวชิดเดียวมองเนี่ยสุดาโลซานาโมกี้เลยตุ้มยาหัวชิดเดียวมองเนี่ยสุดาเนี่ยพัฒนาไปเรื่อยๆเส้นมาหกโลไป ตุ้มยาคู่บ้าจังชิดเดียวมองเดียวรู้สิตัวใหญ่รู้สนามพี่รู้ใช่ไหมตัวใหญ่รู้สนามพี่รู้มองไหมเข้าใจไหมล่ะนี่ถ้าเราไปเราบอกเราว่าตุ้มยาคู่ชิดเดียวส่วนใหญ่เป็นยังไงเรามาขันได้ไม่รู้เท่าตุ้มยาคู่มองเนี่ยส่วนใหญ่เป็นอะไรเป็นยังไงเราขันได้ไม่รู้เท่าบ้าจังมองตัวชิดเดียวส่วนใหญ่ตัวใหญ่รู้สนามพี่รู้ใช่ไหมเด็กชิดตัวใหญ่ที่ชั้น มองเลยสุดาเลยตัวใหญ่ดูสันดานไม่กี่วันรู้มองตัวเลยตีเสียกูว่าเด็กเองที่เสียก้อนรู้ชิดอะไรหุ่นสมาหุ่นเองกูว่าเด็กเองมองเสียก้อนรู้มองตัวอะไรหุ่นสมาหุ่นเองกูว่าเราตีกันจีกันเลยแต่ไม่รู้ยังตัวกูตุ้มยาคู่กูชิดเดียสุดาบุตรยานีล้อมเองสิเกมาจีนูบีโรจีเจขันดานจาระคนละหมดละนี่ตุ้มยาคู่กูมองเลยสุดาบุตรยานีอ๋อ เด็กเขาก็ล้อมเองจีเจขันดาจาระบาเบ่แล้วชิ้นโมงนี้เนี่ยเป็นตัวดีเลยแต่ก็ไม่รู้จะเรียกอะไรล้อมตัวลูกเต๋อส่วนไหนหมดละอีดีเนี่ยเราจะรู้ตุ้มยาโกมาโกทาร์เรตโบราณลูกสวยงามชิ้นโมงนี้โมชิ้นโมลูกเต๋อกูบอกตุ้มยาทาร์เรตโบราณลูกสวยงามที่ชิ้นโมงนี้เลยสิ่งที่ผมรู้ละนั่นเนี่ยเราทำมาคุ้มเช่นสัตว์กูอยู่ตุ้มยาโกไปจังชิ้นเดียวไปจังโมงเดียว เนี่ยสวัสดีครับท่านที่กำลังรับชมมาเลยสำหรับชิ้นนี้โลซานาบีเนี่ยใช่ไหมโลซานาบีเนี่ยมองเลยได้เข้าละถ้าอย่างนี้เราบอกตัวเราเนี่ยชิ้นโบนี้บางอย่างชิ้นเล็กโลจังเดียร์อุศยามิสุเอที่ตระกัดเดียร์ตัวจังเนี่ยบางตัวเดียร์โลซานาสุเอโลบางตัวเดียร์
ဒီနေ့ကျွန်တော်တို့ကဒုစိတ္တံကြာရှင်မေဖို့ဒုစိတ္တံကြာလို့ဆိုရင်တော့မုံလိုက်နေဒါပါပဲဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ဘုဒ္ဓတာဖြစ်စေဖို့အတွက်ချစ်ချင်းမုံရင်းဘာကြောင့်ဖြစ်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဒေသနာတော်တွေနဲ့အညီနည်းနည်းစဉ်းစားကြည့်မယ်ဦးဇင်းတို့ဟင်ဘုဒ္ဓဘာသာဆက်တော့ဗာဒိပတ်ချင်းမှာပေမတုတ်တံဆိုတဲ့ပုဒ္ဒံတော်ရ
chi chi mong nin jong chi ti lu pyo tha ye si nyan le ba ma mi chi chi mong nin ti chi chi mong nin wo a chang khan pi lo set pi lo phit lan nai le lu pyo la ho la chi chi mong nin wo a chang pyu pi lo naw tha chi chi mong nin le set pi lo phit lan nai le lu pyo la ho la di ne ba o chin lo pi da ba ka daw lo ya so pya la si won la bo phit aw pyo tha le lu we so ya ma la mi ti no ဒီနေရာမှာချက်ချင်းဘုံရင်းဖြစ်လာလို့လည်းပတ်သက်ပြီးပါပြောလို့နော်။အဲ့ချက်ချင်းတရားကြောင့်ချက်ချင်းတွေဆက်ဖြစ်နိုင်တယ်။ချက်ချင်းတရားကြောင့်မုံရင်းတွေလည်းဖြစ်လာနိုင်တယ်။ဟုတ်ချက်ချင်းကြောင့်ချက်ချင်းတွေဖြစ်နိုင်တယ်မုံရင်းတွေဖြစ်နိုင်တယ်။နောက်တစ်ခါမုံရင်းကြောင့်ချက်ချင်းတရားတွေဖြစ်နိုင်တယ်။မုံရင်းကြောင့်မုံရင်းတရားတွေလည်းဖြစ်လာနိုင်တယ်။ချက်ချင်းကြောင့်ချက်ချင်းမုံရင်းဖြ
ကိုယ်တော်ကြတဲ့လူတွေကကိုချင်းတဲ့လူတွေကိုစိတ်ဆဲတာနှစ်တက်နေတဲ့မေတ္တာရှိတဲ့လူတွေကဆွေးရပါမယ်နော်အဲ့ဒီကိုအကောင်းချင်တယ်ကိုမေတ္တာရှိတဲ့လူတွေကိုတော်ဝင်ကျင်တာတစုံတယောက်ကအဲ့ဒီလူသိကောင်းတာပဲလို့သူကောင်းကြောင်းပြောတဲ့ဆိုရင်အဲ့ဒီလူကဘုရားပါဖြစ်သွားသဘောကျသွားတယ်အဲ့ဒါပါလို့ဆိုရင်ချစ်ချင်းရောချစ်ချင်းရစ်စက်ပြီးရောဖြစ်သွားတာ အဲ့ဒါပါလို့ဆိုရင်ချစ်ချင်းရောချစ်ချင်းရစ်စက်ပြီးရောဖြစ်သွားတာဒါချစ်ချင်းရောဖြစ်တဲ့ချစ်ချင်းပေါ့နောက်ချစ်ချင်းရောဖြစ်တဲ့မုံရင်ရှိတယ်အဲ့ဒါပါလို့ဆိုရင်ကိုချစ်တဲ့လူတွေကိုအကောင်းချင်တဲ့လူကိုမြင်လို့တဲ့လူအဲ့ဒီလူကိုတစုံတယောက်မှမကောင်းကြောင်းပြောလာပြီဟုတ်အဲ့လိုဆိုရင်ဘာဖြစ်လဲအဲ့ဒီလူကိုမုံမယ်ကိုချစ်တဲ့လူကိုမကောင်းပြောလို့ကိုအကောင်းချင်တဲ့လူကိုမကောင်း
ဒီလိုပဲဒီမှာတကယ်ဖြစ်နေတာเนาะဟုတ်ကိုကြည့်တဲ့လူကိုအကောင်းပြောလို့ဖြစ်တယ်ဆိုတာရှိတယ်ကိုကြည့်တဲ့လူကိုမကောင်းပြောလို့မုန်းနေဆိုတာရှိတယ်ဒါကြောင့်ရှင်းချင်းကြောင့်ရှင်းချင်းလည်းဖြစ်တယ်မုန်းနေလည်းဖြစ်တယ်ဟုတ်နောက်တစ်ခါမုန်းနေကြောင့်ရှင်းချင်းလည်းဖြစ်တယ်မုန်းနေလည်းဖြစ်တယ်အဲ့ဒါကဘယ်လိုလုပ်ဆိုတော့ဒီလိုတစ်ခါလေးကိုသိမုန်းနေလူတယောက်ငါကိုမမြင်လို့က
ကိုမုန်းတဲ့သူရဲ့မကောင်းကြောင်းကိုပြောလာတယ်အဲ့လိုဆိုရင်ကိုယ့်စိတ်ထဲမှာအဲ့ဒီလူကိုသဘောကျသွားဘူးနဲ့သဘောတူသွားတယ်ဟုတ်တယ်မဟုတ်လားအင်းကိုမုန်းတဲ့သူရဲ့မကောင်းကြောင်းကိုပြောလာတယ်အဲ့ဒီလူကိုသဘောကျသွားတယ်ချစ်ခင်သွားတယ်အဲ့တော့မုန်းကြီးရောင်ဖြစ်လာတဲ့ချစ်ခြင်းပဲဟုတ်လားနောက်တစ်ခါကိုမုန်းတဲ့သူမမြတ်လို့ရဲ့ကိုယ့်အကောင်းချင်းတဲ့လူကိုတစုံတစ်ယောက်ကခေ
bau nyin yao bau nyin chit lo de ga ma lo chin do tu tu chin ni so na lo de ga ma shu thui le lo so ya ma so no chit chin yao chit la le chit chin ni shi de bau nyin ni shi de bau nyin yao chit la le chit chin ni shi de bau nyin ni shi de da jaung lo ga ji ma lu de ga ba ri lo lo san na chi de di chai shue bau shue ga a lo de ga ma shu thui pu yi de lo chin ho la da ga ma ri ku chai ni de lo ga de de kong da ho chin ma ho ตะเมกงว่าใจเสียซะเนี่ยเสร็จไปแล้วใจเนี่ยสวยอย่างนั้นสุดอ้าวเสียก้องน่ะเนาะกูใจได้ดูกูไม่ใจเห็นกูมองเลยกูใจได้ดูกูใจได้ดูกูโกชิ่งอ๋อก้าวที่เสร็จเลยไปแล้วญาติลูกบ้านนี่มาชิชินมองเนี่ยเนี่ยเจียนกงน่ะโหบ่ไม่เห็นมาเนาะเอ้กูไม่ใจได้ดูกูไม่ใจได้ดูกูโกชิ่งเลยกูไม่ใจได้ดูกูใจได้ดูกูโกมองเลยอ๋อชิชินอย่าง เดี๋ยวเดี๋ยวกูเช็คไล่ตาเนี่ยไอ้นั่นเนี่ยปกติเสร็จไปแล้วชิเสียมงเนี่ยญาติเสร็จไปแล้วเดี๋ยวเดี๋ยวกูมงไล่ตาเนี่ยไอ้นั่นเนี่ยปกติไปแล้วชิเสียมงเนี่ยนี่อะญาติเสร็จไปแล้วผิดละถ้าอย่างนั้นก็เปลี่ยนละที่ตกตันนี้มาชิชินอย่างผิดละเนี่ยชิเสียมงนี่ส่วนละผิดเลยมงนี่อย่างผิดละเนี่ยชิชินมงนี่ส่วนละผิดเลยเออพอเปลี่ยนละ
Tajam bila bangun orang lu. Di sisi mungkin dia nak macam sila ini solusi. Kujau ia tetap dengan tu dan kau tu cek yang ini. Di bima tu dan yang itu mesti solusi. Lu sana jam sete. Sisi mungkin yang sete. Sisi mungkin di lu sana jam sete. Tapi cakap lu. Sisi mungkin jam buka. Sisi mungkin ni sebiro sejane. ဟုတ်လားတရားပြတဲ့ပုံတော်တော်ဆီချင်းဘုံရင်ဘာကြောင့်ဖြစ်လဲလို့အကြောင်းရှာနေတဲ့ခါမှာပြည်လို့အကြောင်းတရားလေးတွေမတွေ့ရဘူးလားတွေ့ရတယ်ဒါတော့ဦးဇင်းကဒေသနာတော်မှာတွေ့ရတယ်ကိုယ်လက်ကမ်းမိတယ်လို့ပြေလို့ပြောတာပါတည်နေတယ်လည်းမျိုးဆိုပြဟုတ်တယ်ဒေသနာလေးရှိပါလေဦးမေဟုတ်လားသို့တော်ဦးဇင်းတို့ဆီချင်းနဲ့ဆီချင်းနဲ့ပတ်သက်ပြီးတော့ဆီချင်းရဲ့အကြောင်းတရားကိုဒီနေ့တို့ဒီလော
ကျေးဇူးမောင်ရလာလို့လည်းမရှိဘူးเนาะအဲ့ဒီကျေးဇူးမောင်ရဖြစ်လာရင်ဘယ်လိုအကျိုးရလဲတရားလာနိုင်လို့အဲ့ဒါလည်းပတ်သက်ပြီးတော့ကျွန်တော်ဆောလောကပြောရင်တက္ကပညာတုဒ္ဓံကိုပဲပြန်ပြီးတော့ပြောရမယ်အဲ့ဒီတက္ကပညာတုဒ္ဓံမှာတရားကိန်းကရသော်ပြန်ကိုမေးရလို့မေးလို့ဆိုတော့ရသော်ပြန်တဲ့ဟောဒီတော့မှရှိရဲ့ဒုဒါလေးနဲ့တိနှုတ်တော်ပါလေပေးရခြင်းညာလေးချမ်းသာတာလေးလိုကြလေ အဲ့လိုဘေးရကင်းဘွားချမ်းသာတာလေးလိုကြပါလေခင်ဗျတကယ်တကယ်မှာတော့ဘေးရနေတန်တန်နဲ့နေရရဲ့မချမ်းသာတာဆင်းရဲရဲ့နေနေကြရတယ်နေရတာကချမ်းသာတာနေရတာကဆင်းရဲရဲ့နေရတာကဘေးကင်းရခြင်းဘေးနေရတာကဘေးရနေနေနေရတယ်အဲ့လိုဘေးရကင်းရမှာလေနေဘေးရနေနေနေရတာဘာကြောင့်လို့လို့မေးရပထမမေးခွန်းကအဲ့လိုပြီးတော့မြတ်စွာဘုရားကတရားမင်းနဲ့ ဘေးရကင်းဘွားချမ်းသာလို့လည်းတတ်တော်လေးဘေးရတန်တန်ဆင်းရဲခြင်းတန်တန်နဲ့နေနေကြတာဟာအိဒါမရှိရတန်ရုံးရှင်ကျိုးနှောင်းတော့မြတ်စွာဘုရားဖြစ်တတ်တော်ရဟာဘေးရကင်းလိုပါနဲ့ဘေးရမကင်းဘဲနေနေကြတာဟာဘာလဲဆိုအိဒါမရှိရတရားနှစ်ပါးကြောင့်နေရဟုတ်လားအိဒါဆိုတာဘာလို့မနာလိုတာပေါ့နော်မရှိရဆိုတာကဝင်တူတာဟုတ်မနာလိုတယ်ဆိုတာက တကုတ်တဲ့သာတော်ကနေရာချင်းခုလိုကောင်းတာမျိုးသူများရတော်တာကိုမရှိသေးနဲ့တော့စိတ်ကိန်းမကြနိုင်တဲ့သဘောမကောင်းတာမျိုးများရှိခြင်းပေါ့ဟုတ်လားမနာလိုတဲ့သဘောတော့ဝင်တူတဲ့ဆိုတာကဘာလို့ခုမှရှိနေတဲ့ကောင်းတာလေးသူများနဲ့မဆက်ဆံလို့ဒီမဆက်ဆံစီလို့တဲ့သဘောနဲ့မျိုးတဲ့ဝင်တူတဲ့ဆိုတာတွဲပြီးတော့တုံးနေပေါ့ဟုတ်လားအဲ့ဒီအိဒါမရှိရတန်ရုံးရှင်တရားနှစ်ပါးကြောင့်လောကလူသားတွေကချမ်းသာခ
sih lo sepiro senaji ini berjaga kupiro si nengi bo. Madura cene menaruhu wajungu lo cangju piro loga jema pulau mera supun ya nyajin sih lo na. Sih no. Kau ya sih melu ne malah beri menaruhu wajungu jam pulau ya dari sini ya dari nyajin sih lo na. Sih lah bo. Hola. Kacang besok biarlah. Biar yang kuat sama soal itu jadi satu hari. Baca sih ya dia dalam rumiro. Ita mesia dia nampaknya bukti. Karena dia hari, hari ita mesia dia nampaknya mau baca selanaru. Oh, ita mesia dia nampaknya jauh dia rumirnya, no? Mirah kerja dia soal dia pagi musuh. Ita mesia suri menaruhnya menaruhnya dia lihat. Si cembung dia yang si dahari kolam. Kolam si cembung dia di mana jauh dia mesia, no? Si cembung dia diurut jauh dia. Ita mesia pelari sudah di depan ayam cincangula cincangnya. Sudah lama cincin bunyi sudah pelari sudah ni. Ada menaruhnya untuk jenis sudah lama siapa? Tanya beli apa berwarna. Tapi caya senarai di depan ayam senarai lama datang yang dekian lagi berlutut. Hola cincin bunyi pelari pelari menaruhnya untuk jenis sudah pelar. Sudah macam menaruhnya sedi untuk sedi macam siapa untuk sedi juga. ตัวนี้เนี่ยมนาลุเนี่ยตัวว่าพระเจ้าพิจารณาสิมองเนี่ยตัวว่าจะอภิญญาเนี่ยกูมองเนี่ยดูดิเส้นจีแล้วก็หน้าดิพิจารณาสิสิเจ้ามาพิจารณาสิวขยันเข็ดเลยแล้วพระเจ้าอริขานาจะอยู่ขานาอย่างนี้ดีมนาลุผู้สูงเอกานะไม่เชื่อผู้รู้เชื่อตัวกูว่าเราเชื่อนะว่าดีรู้ดีรู้พิจารณาสิเนี่ยละแต่มาอริรู้กูมากูว่าไม่เชื่อใจรู้มนาลุรู้กูสิเนี่ยละเขาเรียกว่าอะไรที่เขารู้ ผู้จีนเนี่ยดูแลผู้บริมาจีบว่าไม่ใช่นะไม่ใช่จีนไม่ใช่มันน่ารู้เรื่องจังใช่ไหมใช่กูมองเนี่ยดูสิ่งที่มาเนี่ยมันน่ารู้ผู้ชนะใช่ไหม
ဖြစ်ညာပဲဟေးဒါကြောင့်ဘုံဉင်းတင်ညာတော့ဖြင့်မနာလိုမှုကိုဖြစ်စေရှင်းချင်းကတော့ညာတော့ဖြင့်ဝန်တူမှုကိုဖြစ်စေဒါကတော့အလုံးဝချင်းရှားတဲ့လူချင်းပါဟုတ်လားကိုရှင်းတဲ့တော့တရားတွေနဲ့တဘာဝတူတွေကိုမဆက်ဆံသေးခြင်းမှုဆိုတာကတော့သူတို့ရဲ့လူသားတွေမှာအကြီးအကျယ်ကိုမရှိဘူးလားရှိတယ်နော်ဒါကြောင့်ဘယ်လိုပါဘုရားတော်လို့ ချင်းမုန်းခြင်းဖြစ်လာလို့ရှိရင်အကျိုးရတဲ့အနေနဲ့မနာလိုခြင်းဝန်တိုခြင်းဆိုတဲ့အကျိုးဉာဏ်နဲ့တရားကြီးဖြစ်လာတယ်။မနာလိုခြင်းဝန်တိုခြင်းတွေဖြစ်ပြီးဆိုရင်တော့သောတော်ကပြောရင်းဒီအန္တရာယ်ကြီးကြောက်စရာတွေဆိုတာဆက်ပြီးတော့ဖြစ်လာတယ်ပေါ့။ဒါကြောင့်ချင်းမုန်းခြင်းကြောင့်ဘာတွေဆက်ဖြစ်နိုင်မလဲဆိုတဲ့အကျိုးရတဲ့အပိုင်းမှာအတူချုပ်ပြောရမယ်ဆိုရင်ဒီတက္ကပညာတုတ်တန်
ဒီတရားတွေကိုဦးဇင်းတို့သိလာပြီးတော့ပြောမယ်ဆိုလို့ရှိရင်ချက်ချင်းလုံးမြောက်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေဟာအလွန်တရာမှများပြားတယ်လို့ဆိုရတယ်။ဆိုရပါစို့ဦးဇင်းတို့ဓမ္မဝရပါဠိတော်မှာကာထာလေးတခုချက်ချင်းနဲ့ပတ်သက်ပြီးတော့ဒါတွေဟောတာတခုရှိတယ်။နော်ပေးကြလို့လည်းကြားဖို့ပေါင်းကြားဖို့မယ်လို့ထင်ပါတယ်။ပေးမတော်ဇာတိတေတောကိုပေးမတော်ဇာတိတေပညာ ပေမတော်ဝိပဿနာမရှိသောကုသိုလ်ဉာဏ်နဲ့ကာထာလေးတခုရှိတယ်။ပေမတော်ချစ်ခင်ဖြစ်တဲ့ခြင်းကြောင့်သောဘောရှုရင်ရင်တို့ဒီဇာတိဖြစ်လာရတယ်။ဟောချစ်ခြင်းကြောင့်ရှုရင်ဆိုတာဖြစ်တယ်။ပေမတော်ချစ်ခင်ခြင်းကြောင့်ပေးရန်ဘေးလို့ဒီဇာတိဖြစ်ကုန်ပြီ။အကြောင်းမပေါ်ရန်ဘေးကြောက်စရာတရားချင်းကြောက်တရားတွေဒါတွေဟာချစ်ခြင်းကြောင့်ဖြစ်လာ။ ချစ်ခြင်းကြောင့်ဆိုရင်ဆိုတာဖြစ်တယ်ချစ်ခြင်းကြောင့်ဘေးလေးဆိုတာဖြစ်တယ်ဒါပေမဲ့တွေ့ကြတာတော့ဘယ်လိုဆင်းမကြည့်မယ်ဆိုရင်ကိုလိုလိုကိုကိုသိနိုင်ပါတယ်ကိုဘောမှာဆိုရင်နေရတာကြောက်နေရတယ်များသောအားဖြင့်ရှိရတဲ့မြင်လို့ရတဲ့အရာတွေနဲ့ပတ်သက်ပြီးတော့ဖြစ်နေကြမှာပေါ့ဒီထဲမှာချစ်ခြင်းဆိုတာကလည်းလေပေကအခြေကြီးပဲနော်ကိုကနာကိုချစ်တန်းရှိတယ်သူတော်ကနာကိုချစ်တန်းရှိတယ
တယ်ဆိုရင်ကိုယ်လေးချစ်ချင်းကြောင့်ဖြစ်တဲ့ဘေးလေဆိုတာကိုယ်ပေါ်မှာရှိလာမှာပဲဟုတ်လားဒါကြောင့်လဲဆိုပါဘုရားပြိမတော်ဝိပဿနာကချစ်ချင်းကလေကင်းလို့အောင်ကြိုးစားနိုင်တဲ့ပုဂ္ဂိုလ်မကြိုးစားအပ်တော့ချစ်ချင်းကလုံရောက်မယ်ဆိုလို့ရှိရင်လက်ထိတော်ကိုယ်လေးဆိုရင်လေဆိုတာမရှိနိုင်ဘူးလေဟုတ်လားကုတုဘေးရန်ဘေးဆိုတာလည်းဘယ်မှာရှိပါမလို့လို့မြတ်စွာဘုရားပြောတာနော်တရားလေးပဲပြောကြတော့အဲ့ဒီကထာလေးအမှတ်သားစရာကောင်းပါချစ်ချင်းရောက်ဆိုရင်လည်းချစ်ချင်းရောက်ဘေးပြရတယ်ချစ်ချင်းကလွတ်လပ်မယ်ဆိုရင်ဆိုရင်လည်းဖြစ်ချင်ရှိဘူးဘေးဆိုတာလည်းဖြစ်စရာမရှိဘူးဟုတ်လားအဲ့တော့ဒီလိုဒီအချက်လေးနဲ့ပတ်သက်ပြီးတော့တရားဥပဒေတော်ထဲမှာမှတ်တမ်းတင်ထားတာလေးတစ်ခုရှိတယ်မြတ်စွာဘုရားကာရဝါမှာဘယ်လိုကုလဝေလာသပ္ပဏိဘုမောတရင်တော်တော်ဘဒ္ဒရကလို့အမိရရင်ဇောရကြီးတယောက်ကမြတ်စွာဘုရားကြီးရောက်လာတယ်။ရောက်လာပြီးတော့မြတ်စွာဘုရားကိုမေးနေပေါ့။မြတ်စွာဘုရားတဲ့။ဘုရားတိတော်ကိုရှင်းရင်းဖြစ်ခြင်းရှင်းရင်းချုပ်ခြင်းကိုဟောကြားတော်မူပါဘုရားတဲ့။သူမေးတဲ့မေးခွန်းကအကြီးကြီးပဲနော်။ရှင်းရင်းဖြစ်ခြင်းရှင်းရင်းချုပ်ခြင်းကိုဟောပြပါတဲ့။အဲ့လိုမြတ်စွာဘုရားကိုတောင်းပါတော့မြတ်စွာဘုရားကဒါကကြီးတဲ့အဲ့လိုဆိုလို့ရှိရင်စေဖြစ်ခြင်းစေချုပ်ခြင်းနဲ့ပတ်သက်ပြီးတော့တဲ့မှာဟိုးအတိတ်ကာလတုန်းကဒီလိုဒီလိုအကြောင်းတွေကြောင့်စေဖြစ်ခဲ့တယ်စေချုပ်ခဲ့တယ်လို့အတိတ်ကာလကဖြစ်ရတယ်ကိုအခြေခံပြီးတော့တဲ့မှာစေဖြစ်ခြင်းစေချုပ်ခြင်းကိုဟုတ်တယ်ဆိုရင်တဲ့မှာဒါမျိုးတုန်းကဖြစ်ခဲ့တဲ့ကိစ္စတွေကဟုတ်ချင်မှာဟုတ်မှာမလို့တဲ့ရဲ့စေခြင်းမှာဂျုံမာတန်လျာကြီးဖြစ်နိုင်တယ်ဟုတ်လားနောက်အနာဂတ်မှာဖြစ်မဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့စင်ရဲ့ဖြစ်ခြင်းစင်ရဲ့ချုပ်ခြင်းကိုဟုတ်ရတယ်ဆိုရင်လည်းတင့်ရဲ့စီထဲမှာအာဒါကနောက်ကျမှဖြစ်တဲ့ကိစ္စဆိုတော့ဟုတ်ချင်မှာဟုတ်မှာပါလို့တန်တရားဝင်နိုင်နေတယ်။ဒါကြောင့်တင့်ကိုအတိတ်ကာလနဲ့ပတ်သက်ပြီးတော့အနာဂတ်ကာလနဲ့ပတ်သက်ပြီးတော့စင်ရဲ့ဖြစ်ခြင်းစင်ရဲ့ချုပ်ခြင်းကိုမမဟောဘူးလေ။အခုလုံးလုံးစီဟုတ်လား။မှန်ပါဗျာ။ဒီနားမှာထိုင်နေတဲ့တင့်ကိုဒီနားမှာထိုင်နေတဲ့ငါကလေဟောမြတ်စွာဘုရားသုံးသပ်တာလို့နော်။အခုလုံးလုံးစီဒီနားမှာထိုင်နေတဲ့ငါကဒီနားမှာထိုင်နေတဲ့တင့်ကိုထိုင်ရမထဆင်းရဲဘာကြောင့်ဖြစ်တယ်ဆင်းရဲဘာကြောင့်ချုပ်တယ်ဆိုတာကိုထိုင်ရမထသိအောင်မပြောမင်းတဲ့ဘလို့စေမနာတယ်ကောင်းတယ်ဟုတ်ပြောချက်တယ်နော်ဒေကာလာကိုအကြောင်းပြုပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုမဟုတ်နာလကာလာနဲ့ပတ်သက်ပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုသူမဟုတ်ဘူးလေဆောင်ပြအခုလောလောဆယ်ထိုင်နေတဲ့အရှင်မှာထိုင်နေတဲ့ကောင်ကဒီကောင်ကထိုင်နေတဲ့တင့်ကိုဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုဟုတ်မယ်
ကျွန်တော်ကဒီနေ့ကိုမှမင်းမေးတဲ့သင်္ချိုင်းတို့ဘောကြတယ်ဖြစ်ပါတဲ့ကျွန်တော်တရားဒုက္ခရောက်လို့တစုံတရားဆင်းရဲလို့အကြီးအကျယ်ဆင်းရဲလို့နင်ဒုက္ခရောက်เสียရဖြစ်နိုင်တယ်တစုံတရားတို့ပို့ကိုဒီဥလူလာကပ္ပမှာရှိကလားတဲ့အဲ့လိုမေးတဲ့အခါကျတော့ဆရာကြီးကရှိပါလေခင်ဗျာတဲ့တစုံတရားဒုက္ခရောက်လို့ဘုရားကြီးတို့ဒုက္ခရောက်သွားနိုင်တယ်အဲ့ဒီလိုတစုံတရားဒီအများကြီးရှိတယ်တဲ့ဒီ
ာမရှိသေးဘူးအဲ့လိုတစုံတရာပေါ်ရှိသလားတဲ့အဲ့လိုလူတွေလည်းရှိတယ်တဲ့သူတို့ဘလို့ပဲဒုက္ခရောက်ရောက်ဒီလိုဘာမှစိတ်ဆင်းရဲရလို့တဲ့ဒုက္ခရောက်ဆရာမလို့တဲ့တော့အဲ့လိုလူမျိုးတွေလည်းအများကြီးရှိပါတယ်တဲ့ကိုလိုလာတတ်ပါမှာအဲ့လိုဆိုရင်ဒါကကြီးတဲ့ကောင်မှမေးပါတော့ပဲဒီလူတွေဒုက္ခရောက်ရင်တော့သင်ဆင်းရဲရတယ်ဒီလူတွေဒုက္ခရောက်ရင်တော့သင်မဆင်းရဲရဘူးဟုတ်လားအဲ့ဒီလိုဖြစ်တာအကြောင်းတရားကဘာလဲကိုသူ့ကိုပဲပြန်နေတာနော်တစုံတရာဒုက္ခရောက်ရင်တော့သူဆင်းရဲရတယ်ဒီတစုံတရာဒုက္ခရောက်ရင်တော့သူမဆင်းရဲရဘူးဒီလိုဘာကြောင့်ဖြစ်ရတာလို့အဲ့လိုမေးတဲ့အခါကျတော့တရားကြီးကစဉ်းစားပြီးဖြေတယ်မြတ်စွာဘုရားကဒီဥပ္ပဝေဒကပ္ပဏ္ဏမှာတချို့အပေါ်မှာမိရောတန်ရုံတွေရှိတယ်ခင်မှုရှိတယ်ရင်းနှီးမှုမြန်နှုံးမှုရှိတယ်အဲ့ဒီလိုလူတွေဒုက္ခရောက်ပြီးဆင်းရဲတယ်ဆိုရင်တော့တပည့်တော်ဒုက္ခရောက်နိုင်တယ်ဟုတ်လားဒါပေမဲ့တချို့လူတွေကြတော့ဒီတော့တန်ရုံတွေရှိတာချစ်ခင်တာမြင်လို့တာဘာမှမရှိဘူးတချို့ဆိုရင်ရှိမှတော့မှမသိဘူးပေါ့အဲ့လိုလူတွေဒုက္ခရောက်ပြီးဆိုရင်တော့ဒီတော့ဘာမှဒုက္ခရောက်ခြင်းမရှိဘူးပေါ့ဘာလို့အဲ့လိုရှိရဲ့နော်ဒါပေမဲ့ဘာလို့ပြောလို့ရိုးရိုးလေးပါဟုတ်လားဒါကြောင့်ဒါမှမဟုတ်ဦးရင်တို့မှလည်းပဲနောက်တစ်စုံတယောက်ဒုက္ခရောက်လို့ကိုယ်ပါဒုက္ခရောက်ခြင်းဟာအကြောင်းရှိတယ်အဲ့လိုတစ်စုံတယောက်တွေအများကြီးရှိမယ်တစုံတယောက်ဒုက္ခရောက်တော့ကိုယ်ပါဒုက္ခရောက်သွားတဲ့အကြောင်းမရှိဘူးအဲ့လိုတစုံတယောက်တွေလည်းအများကြီးရှိတယ်ဟုတ်လားဘာကြောင့်ကိုယ်မှာဒုက္ခဖြစ်လာတယ်ဘာကြောင့်ကိုယ်မှာဒုက္ခမဖြစ်တာလဲဟောအရှင်ကဘယ်လိုပေါ်သွားဆုံးရှိခင်တဲ့မြတ်လို့မှုဆိုတာအရှင်ကပေါ်သွားတယ်ရှိခင်တဲ့မြတ်လို့မှုရှိတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာဒါလိုဒုက္ခရင်ကိုယ်ဒုက္ခရောက်ရှိခင်မြတ်လို့နှစ်သက်မှုမရှိတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာသူတို့ဒုက္ခရောက်ရင်ကိုယ်ဒုက္ခရောက်ဆင်းရဲမရှိအဲ့တော့မြတ်စွာဘုရားကဘာပြောလို့ဆိုတော့ဒါကြီးအဲ့လိုဆိုရင်ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းနဲ့ပတ်သက်ပြီးအဲ့ဒီအကြောင်းတရားကိုသင်ကိုယ်တိုင်လည်းရှင်းပြီးပြီတဲ့မြတ်စွာဘုရားတေသနာရမှာဘလို့ကျွမ်းကျင်တယ်ဆိုတာဆက်ကတော့ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုဘာလဲဆိုသင်ကိုယ်တိုင်လည်းရှင်းပြီးပြီတဲ့ဒါကြောင့်မို့လို့အတိတ်ကာလတော့မှဖြစ်ဖြစ်ခဲ့တဲ့များတော့ဒုက္ခတွေလားဒီဖြစ်ခဲ့တဲ့မျက်နှာမှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်နောက်နာကမှာဖြစ်ဖြစ်တဲ့များတော့ဆင်းရဲဒုက္ခတွေလည်းပဲဒီချစ်ခင်နဲ့တဲ့မျက်နှာမှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်ခုလုံးလုံးစဉ်ဖြစ်နေတဲ့ဆင်းရဲဒုက္ခတွေကလည်းချစ်ခင်နဲ့လို့ဖြစ်တဲ့မှုကြောင့်ဖြစ်တာလို့သင်အမှန်တိုင်းသိရတယ်လို့အဲ့လိုမျိုးမျက်စောပြန်လာအမိရှိတော်ဒေသကြီးကတခေတ်ကိုတအားတော်နဲ့သူသဘောကျသွားတယ်ဝမ်းမြောက်ဝမ်းသာနဲ့မှာပြောလို့ရှင်မျက်စောပြန်လာတယ်ချစ်ခင်တဲ့မျက်နှာမှုကြောင့်ဆင်းရဲဒုက္ခဖြစ်ရတယ်ချစ်ခင်တဲ့မျက်နှာမှုမရှိလို့ဆင်းရဲဒုက္ခချုပ်ရတယ်ဆိုတဲ့ကောင်အလုံးမကောင်းမှုမှန်ကန်တဲ့စကားပါတဲ့ဘာဖြစ်လို့လဲဆိုတော့တတိယမှာအလုံးချစ်ရတယ်ရှိတာဝါတိဆိုတဲ့ငယ်လေးတယောက်ရှိတယ်သူရဲ့အားလည်းဖြစ်ခြင်းဖြစ်မယ်မြေလည်းဖြစ်ခြင်းဖြစ်မယ်ပေါ့နော်အဲ့ဒီရှိတာဝါတိကမြို့မြေမှာနေနေရတယ်အဲ့တော့မနေ့မင်းလာလို့ဆိုလို့ရှိရင်ဒီရှိတာဝါတိမင်းမကောင်းရလားချင်းချင်းတာတာမှာရှိရလားဆိုပြီးတော့သူ့ရဲ့အခန်းစီတရားကိုသိရအောင်သူအငြင်းနဲ့လွှတ်ရတယ်ဟုတ်လားအဲ့ဒီအခန်းစီတရားကိုလွှတ်လိုက်တယ်အဲ့ဒီလူပြန်လာမှချင်းတတိယမှာစိတ်နှချာလက်နှချာဖြစ်ပြီးတော့စိုးရိမ်နေရတယ်ပူပါနေရတယ်ဒါကြောင့်မလို့ချစ်ခင်တဲ့မျက်နှာချင်းကြောင့်စိုးရိမ်မှုဆင်းရဲမှုတွေဖြစ်ရတယ်ဆိုတာအလုံးမအမှန်ကန်တယ်ဆိုတာကိုသူရဲ့လက်တွေ့လေးကိုကြောက်လို့သူကထောက်ခံနေတယ်ဟုတ်လားဒါကြောင့်ပြည့်တဲ့ဘောတော်ကောင်းလို့ထာယာမထတိနိုင်တယ်လို့မြတ်စွာဘုရားပြောတာလေဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းဟုတ်တယ်မဟုတ်လားဘာကြောင့်ဆင်းရဲတွေဖြစ်နေတာချစ်ခင်တဲ့မျက်နှာမှုနော်တေဘူကောင်းမြတ်တော့ပါဟုတ်လားလောဘဆိုတာသူရဲ့ကိစ္စလို့လည်းအနည်းငယ်မဟုတ်လားဖြစ်ဖြစ်တယ်များတော့ဒုက္ခတွေကဒီလောဘကြောင့်ဖြစ်နေတာပဲလေဟုတ်လားဒါကြောင့်ပြည့်စုံသောဘဝတို့ရှိချင်းဆိုတဲ့တရားတွေတော့ဆိုရင်မို့ပူလောင်မို့ဟုတ်လားဘေးအန္တရာယ်အမျိုးမျိုးကိုဒါဖန်ပြီးနေဆိုတာမတင်ရှားဘူးလားတင်ရှားတယ်ဒီဒါရှိချင်းကြောင့်ဖြစ်လာတဲ့နောက်ဆက်တွဲအကျိုးရတဲ့တည်းပေါ့ဆိုတော့ကပြောရတာတော့ပိတ္တမစ္စည်းရံကိုပြောရင်နော်ခုဒါကအတိအကျသုတ်တန်လေးတွေမှာပြောထားတာလေးတွေကိုအရင်တို့ထည့်သွင်းပြီးတော့ပြောတာပေါ့အဲ့တော့ဘုံကြီးကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခကတော့ဘယ်လိုလဲအော်သူကပို့လို့တော့ကြောက်စရာတော့ဒီမုန်းလေးမျိုးကိုအခြေခံပြီးတော့လောကကြီးမှာရှင်းရှင်းမှုလေးကောက်ကျင်းမှုလေး
ပြောင်းမနာနာအိမတန်ကြီးပါတယ်ဒုက္ခကိုဖြေနေကြတာလည်းမရှိဘူးလားရှိတယ်နော်ဒီမုံဒီမှုကိုအခြေခံပြီးတော့အခြေနဲ့ဒုက္ခပေးရတာမုံဒီနေတဲ့ကာယကံရှင်ကိုယ်တိုင်ရဲ့ဆင်းရဲတဲ့ဘုံမုံဒီခံရတဲ့ပုဂ္ဂိုလ်မှလည်းဆင်းရဲအောင်လုပ်ကြတဲ့အတွက်ကြောင့်ဒုက္ခရောက်ကြရတယ်ဒီနေရာမှာမုံနေဆိုတဲ့နေရာမုံနေပုဂ္ဂိုလ်မှလည်းမတတ်တာမုံခံရတဲ့ပုဂ္ဂိုလ်မှလည်း ကာတေယမှာမတတ်တာဘူးသူကဒုက္ခပေးနေရှင်ဘာတို့ခါရောင်းနေတာပေါ့ဟုတ်တယ်မဟုတ်လားအေးမုံတွေတဲ့ပုဂ္ဂိုလ်ရဲ့ကာယကံရှင်ကိုယ်တိုင်မှာတော့နော်နောင်တရာစရာအလုပ်တွေနောင်တရာစရာအကျော်တွေမတိလို့အလုပ်တွေအကျော်တွေကိုလုပ်မိပြောမိပြီးတော့အချိန်မှအကြီးအကျယ်နောင်တနဲ့ပုံပေါ်ရတဲ့စင်ရတဲ့ဒါကြောင့်ဒီကောင်ပြောတော်တော်တော့တစုံတယောက်ပေါ်မှာမုံမီဆိုလို့ရှိရင်အဲ့ဒါနောင်တရာစရာကြီးဖြစ်တ
ကိုယ်ကာယကံကိုယ်ကျန်ပြန်ပေကုန်မှာတော့မဟုတ်ဘူးနော်ကိုယ်ကာယကံကိုယ်ကျန်ပြန်ပေတင်အတန်နဲ့မလွဲတကြည်ဟုတ်လားကိုယ်ဝစီကံကိုယ်ကျန်ပြန်ပေတင်အတန်နဲ့မလွဲတကြည်ဒါကြောင့်မုံမြင်းဒီကာယကံရှင်ကိုနောက်လာတရားတွေနဲ့အကြီးကြီးပူပန်ရစေတဲ့အဲ့ဒီမုံနာတွေကိုအောင်းသေးပေါ်ရမယ်ဆိုရင်တော့မုံခါရတဲ့တတ္တဝါတွေကလည်းအကြီးကြီးရှင်ရနေတယ် ဟုတ်လားဒါကြောင့်ပြည့်တဲ့ပေါ့လို့မုံမြင်ဆိုတာလည်းပဲကျွန်တော်ပြန်ကောင်းနေတာတချို့တကယ်မုံမီဆိုတော့ဒီတဘောကလည်းမကဘဲနဲ့တရားရဆက်ဆက်ဒုက္ခပေးရတာဆင်းရဲစေရတာလည်းမရှိဘူးလားရှင်နော်တမေမွေးရင်ကြားစားရင်ငါဇလန်လေးပြောရမယ်ဆိုတော့ကောင်းမှာပေါ့ဟုတ်လားသူ့တို့လည်းဒါလေးကလူတိုင်းသိနေတာဆိုတော့ကိုယ့်ဘုံစမ်းစားရှင်ရင်ပြီးတော့ကြည့်ရင်လည်းမသိနိုင်ဘူးလားသိနိုင်တယ် ဒါကြောင့်ပြည့်တဲ့ပေါ့ကတော့အမုန်းတရားတွေဆိုတာလည်းတကယ်မှာပူပန်တဲ့ခါတည်တယ်ဆိုတာသင်စားပါတယ်။ဒါကြောင့်ချစ်ခြင်းဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားဆိုတော့ပြောရပြီ။ဟုတ်လား။ချစ်ခြင်းဆိုတာအလိုဆန္ဒကြောင့်ဖြစ်တယ်။ချစ်ခြင်းမုန်းငင်းကြောင့်ဖြစ်တယ်။ဟုတ်လား။ခုပြောလိုက်တာကတော့ချစ်ခြင်းကြောင့်ဖြစ်လာတဲ့အကျိုးရလာချစ်ခြင်းမုန်းငင်းရဲ့အကျိုးတရားပေါ့။အဲ့
Eta bisnia lu cuci je. Eta bisnia di beri jambi anda zimu panjili je. Hoi ya. Di nabi cila bahagia lu. Cicin di soye je. Pulau ni cangcang ini bu, cuci je. Saya tukang nyasar lu panjili. Mau ni di lebe. Pulau puri, saya puri kating puri bu nyari panjili naik je. Cicin mau ni jodoh ya lu. No, kalau malu ini lu jauh esoknya, kau naik buaya, mesti. Tadi yang ujian lah, pasca biro jauh ini lu, cicin mau ni yang macam mana, saya tukang lu, jadi mau berjuara lu, semua. Di laut sore, cicin mau ni mu. Elu bisa melihat sudah di dalam ini wujudnya lebih hula. Kalau cik cik moni yang jauh jauh di dalamnya ujian doa selain itu hula. Di pasal belajar cik cik moni yang berpenangan belum jauh melihat. Jadi ada cik cik moni yang belum yang belum ada jauh melihat. Hari hula. Kalau di dalam ujian doa cik cik moni yang belum yang jauh melihat. Cik cik moni yang jauh dia berpenangan belum ada. Kecikin moni jauh dia, usah doa tak ada yang jatuh dah ni ya. Kita tu belum makan ya, belum sana, belum makan ya ni no. Belum sana kiri, sini, belum sana kiri, okay. Tahu sini, kecikin moni masih yang usah ni. Di belum sana sini, lawan tu pernah mesu lu sih. Kecikin moni jatuh apa? Boleh boleh. Lagi lawan dia. Dia akan sendiri, no? Tu dia akan sendiri. Cici moni ya, di mana dia sendiri? Hola, di. Kalau kita kontrol, dah kalau betul cuci lagi lagi. Cici moni yang dulu yang awal juga ada ni, no? Kalau ni lagi ni aman, ni ni lo aje tu aje balik. No cici moni belu pesan balik. Moni moni belu pesan balik tu bujana. Napa yang nak dia lagi cuci? Hola. Jadi apa cipta yang sudah lah dia buka ni lupa buka lagi, no? Soalan pun hendak pun yang lupa tidur dia dengan cipta yang buka, hola. Jadi apa ni tu? Lagi tu dah supaya idiot mari tu mana supaya awak dah lihat dan berusir. Lagi tu dah ni mah, ni supaya awak dah lihat tidak nak dikupi nanti ni nanti dikupu, tapi awak dah lulus. Di ni mah penti agak di ni sah atau apa ni no? Saka sore, sumenbu, midang, midang, nyingkat kodron. Aduh bapak wana jiru, toh jiru, toh jiru, amir.
ကျောင်းဆိုရယ်စွန့်တဲ့မှုတရားပြန်လောဘဆိုတဲ့ဒီချက်ချင်းတရားတွေကိုမတိမီတော့ကိုမြင့်တဲ့ခြင်းလေးဆိုလို့ရှိရင်အတုပါဘာဝနာကိုဝါမြရတယ်အတုပါဘာဝနာဆိုတာဘာပြောတာလို့မိမိခန္ဓာရဲ့သဘောသူဘာခန္ဓာရဲ့သဘောကိုအမှန်တိုင်းသိအောင်ကြိုးစားတာဒီနေရာမှာခန္ဓာဆိုတဲ့နေရာပါခန္ဓာကငါးပါးရှိတယ်လို့ပြောလို့မှတ်တာလေနော်ခန္ဓာဆိုတာအပေါင်းအစုအစုအဝေးအဖွဲ့ ခန္ဓာစုကအပေါင်းအစုအစုအဝေးအဖွဲ့အစည်းတာခန္ဓာရဲ့အတိတ်ရယ်နော်ယုတ်ကလေးရဲ့ရှုရှိတာကပေါင်းစုတာလို့ဒါယူပဲခန္ဓာလို့ပြောမယ်ပေါ့နော်စေတညာရခေတညာရပြောမယ်ဆိုရင်တော့ဒီစေတရဲ့အစုအဝေးကိုဒါယူပဲခန္ဓာလို့ဟုတ်လားအေးယုတ်ပိုင်းဆိုင်ရာအပေါင်းအစုကိုတစ်ခုနောက်နာမ်ပိုင်းဆိုင်ရာအပေါင်းအစုတွေပါတယ်လို့၄မျိုးခွဲပြီးတော့ကြားတာဝေဒနာခန္ဓာဆိုတဲ့ခန္ဓာမှုအစုအဝေး တင်ရဲ့ခန္ဓာဆိုတဲ့ပတ္တမှုအစုအဝေးတင်ခါရဲ့ခန္ဓာဆိုတဲ့ပြုစုစိတ်ဆောင်မှုစေတနာကောင်းဆောင်တဲ့စေတသိက်တရားတွေတာသင်္ခါရအစုအဝေးဟုတ်လားပြီးတော့ကတော့ဝိညာဉ်ရဲ့ခန္ဓာဆိုတဲ့ဤမှုအစုအဝေးဆိုပြီးတော့နမခန္ဓာကျတော့၄မျိုးခွဲပြီးတော့ပြတယ်သူကပြီးဖို့အင်္ဂလန်ခက်ချင်းတဲ့နည်းတွေပေါ့ဟုတ်လားဒီနေ့တော့ဦးလေးလို့အတုပဘာဝနာကိုပေါ်နေရမယ် မိမိရဲ့ခန္ဓာကိုအမှန်တည်းတည်အောင်ကြိုးစားရမယ်ဆိုတာဒီယူဘက်ခန္ဓာနဲ့ပတ်သက်ပြီးတော့အမှန်တည်းတည်အောင်ကြိုးစားရမယ်လို့အဓိကဆိုတာ။နောက်ဝေယနာတို့တင်ရာတို့သင်္ခါရတို့ဝိညာဉ်တို့ဆိုတဲ့နတ်တရားတွေဆိုတာပရိနိဗ္ဗာန်ရှိတဲ့မြင်လို့ရတဲ့အရာတွေလည်းမဟုတ်ဘူး။နတ်တရားတွေပေါ့သူတို့ကသူကပို့ပြီးတော့လူညံ့နဲ့တင်မှုတွေနဲ့နည်းနေပေါ့။ဒီယူဘက်ခန္ဓာကတော့ပရိနိဗ္ဗာန်
ဟုတ်လားအဲ့တော့အတုမဘာဝနာကိုပေါ်များရည်ဆိုတာဒီခန္ဓာရဲ့မတင့်တယ်တဲ့သဘောတဘာဝကိုအမှန်တန်တိအောင်ကျူစားတာလူကျင်ပြီးတော့စဉ်းစားတာမဟုတ်ဘူးစိတ်ကူးရင်ပြီးတော့တွေးနေတာမဟုတ်ဒီခန္ဓာဟာတကယ်မတင့်တယ်တဲ့သဘောဖြစ်လို့ဘူးတကယ်မတင့်နေတာကိုအမှန်တန်တိအောင်ကျူစားတာအဲ့ဒါအတုမဘာဝနာပေါ့နော်အဲ့ဒါကိုကျူစားလို့ရှိရင်ဇာကဆိုတဲ့နေနေနိုင်တယ် ဟုတ်လားဒီချက်နဲ့ပတ်သက်ပြီးတော့ပြင်လို့ဒီမှာကတော့ဘာလို့တော့မှာနော်ငါဆိုဗျာဟောတာလေးအဘယမင်းသားကိုဟောတာတဲ့ကာထာလေးတခုရှိတယ်အဘယမင်းသားဆိုတာကဒိဋ္ဌာကမင်းကြီးရဲ့သားတခါမှာသူကစကွယ်တဲ့ဘုအနိုင်တိုင်လို့ဘင်းကြီးကသဘောကျပြီးတော့သူ့ကိုချီးမှန်းစီးတဲ့ပေးတယ်လို့ဆိုတယ်တကယ်လားပေါ့ဟုတ်လားအဲ့လိုပေးတဲ့အဲမှာအလုံးချုံးသောလက်ပါတွေကတိတယ်မှာလေးတရားနဲ့ပါတယ်လို့ဆိုတယ် အဲ့ဒီကတိတယ်မှာလေးကဒီခွန်ရဲ့အတွက်ပါပဲသူ့ကိုကပြအုံးတော်ခံပြောပြနေတယ်သုတိရဆုံးသွားတယ်အဲ့ဒီမှာဒီအမြန်မင်းကအကြီးအကျယ်ဒီကတိတယ်မှာလေးပုံမှာဖြစ်နေတယ်ဖြစ်ခင်ရဲ့လို့မှုကြောင့်တော့သုတိရရဲ့ပူလောင်ရင်းအကြီးအကျယ်တို့မှာနှိမ့်ဆက်တာခံရတယ်အဲ့ဒါလည်းသူကရသော်ဘုရားကြီးကိုရောက်သွားတာရောက်တော့ရသော်ဘုရားကအဲ့ဒီအကြောင်းအရာကိုတိတဲ့အတွက်ကြောင့်ကာထာလေးတခုပေါ်လာတယ်အ
Pada sementara tutup diri ini, pati kerja diri ini. Tutup diri ini, tiang, tiba ibu, jiwa di jauh dapat. Nudek arung sana, misalnya, long joshi na ini. Bahwa darung semua. Ita pada tiba loka, sita raza, raju kama. Sita pada witi danti, nanti tengo wisan tenang. Lima tadi, mana aku lima tiba. Ita pada tiba loka, sita raza, raju kama. Setabari widi ganti, nanti tengo wisanita. Dibe kapan jorong sila. Ita laja gondore. Konya sopya kua laga. Ita laja gondore. Raja ratu gama. Mensire jatagiru sikdan sanjere. Mensire jatagiru elong sanjere. Ima loka ikana budi uto loka u padatta jiya gondore. Pertamaan apa ini adanya. เนาะลาจาโกโนเมนซีเนี่ยยถาจิโหอนุเตยามาสั่นเจเนี่ยทีขณะกูดีอยู่ตัวโลกะจิโหจิยะโกโนโลกะจิโหเมนซีเนี่ยเมนรู้ขึ้นมาโกโนเนาะโลกะสุราทีขณะกูดีเนี่ยโลกะกูดีเนี่ยโลกะตะคูกูดีเนี่ยโลกะตะคูโหล่ะแต่อีมันโลกะดีโลกะโหปะทะจิยะสุราดีโลกะสุราตาโหเปล่าล่ะทีขณะกูดีอยู่เปล่าล่ะแล้วเนี่ยสอบเปียวโกมะนี่เนาะ
ကျွန်တော်တို့ကဒီကနာကိုလေးကိုတော့လောကကိုကြည့်ကြတော့မှာပေါ့။အမင်းစီးရဲ့ယထာသီးတို့အလုံးတရားမှာစမ်းကြည့်တယ်။ဒီကနာကိုလေးကိုတော့လောကကိုကြည့်ကြတော့မှာပေါ့။အမင်းစီးရဲ့ယထာဆိုတာအဲ့ဒီခေတ်ကတော့လည်းဆိုဖက်ခေတ်ကတော့ဒါအစမ်းကြည့်တော့ဒီစီးဖြစ်မှာပေါ့။နမင်းယထာနိမ့်ကတော့ဗာလေးတော့ဗာ၆ကောင်ကတချို့ယထာတွေဆိုအလုံးတရားစမ်းကြည့်ရင်လောက်တာပေါ့။ဒီကနာဒီကနာကိုဟာအဲ့ဒီယထ
ကိုယ်ကတော့ခက်အနေနဲ့ဥပမာပေးမယ်ဆိုရင်ဒီခန္ဓာကိုယ်ဟာအလုံးကိုစမ်းကြည့်ဆိုတာတိစောက်တာလေကားစင်းနဲ့တူမယ်လို့လည်းပဲဆိုနေပါတယ်ဟုတ်တယ်မဟုတ်လားဒါပေမဲ့ကားထဲမှာတော့ခံစားတဲ့တည်တဲ့တည်းမတိလို့နဲ့တရားတွေတော့မပါဘူးပေါ့သူ့တော်တွေကလည်းဒါကတော့ဘယ်လိုခန္ဓာကိုယ်ကြီးဟာအဲ့ဒီလိုရှင်တဲ့စင်းနဲ့တူတယ်အဲ့ဒီခန္ဓာကိုယ်ကြီးကိုဘာလို့အောင်လို့ကြည့်ရမယ်
ကျေးဇူးတင်ပါတယ်ဆိုရင်တော့မတ္တိတန်ကိုဝိဇာနဲ့တာဝိဇာတန်ခန္ဓာရဲ့သဘောကိုအမှန်တိုင်းသိကြတဲ့အနေနဲ့ပုဂ္ဂိုလ်တွေကသင်္ကိုကမိခြင်းနဲ့တတ်မရှိဘူး။ဟုတ်။ရှိခင်ရဲ့ဝိညာဉ်မှာကမိခြင်းလို့ဒီကောက်လို့ရတယ်နော်။အေးခန္ဓာရဲ့သဘောကိုအမှန်တိုင်းမသိကြတယ်မမြင်ရတဲ့ပုဂ္ဂိုလ်တွေကတော့ ခန္ဓာရဲ့သဘောကိုအမှန်တိုင်းမသိကြတဲ့မမြင်ရတဲ့ပုဂ္ဂိုလ်တွေကတော့ဝိတိတံတိဒီဒုက္ခတွေထဲမှာနှင်မောသွားနိုင်တယ်။ပြောလို့မရတော့လည်းမင်းလားလာကြပါတော့မင်းစီးရဲ့ယထာတိတို့အလုံးစမ်းကြည့်တဲ့ဒီခန္ဓာကိုယ်ကြီးတို့တော့လောကကြီးကိုကြည့်ရတော့ဒီခန္ဓာကိုယ်ကြီးတို့တော့လောကကိုကြည့်လို့သိမယ်ဆိုရင်ကိစ္စချင်းဆိုတာမရှိဘူး။ဒါကြောင့်လို့မကြည့်လို့မသိရင်ဘူးဆိုရင်တော့ဒီပုဂ္ဂိုလ
ကိုယ်ခန္ဓာဒီဥတော်ဒီလောကကိုအမှန်တရားအောင်ကြိုးစားရမယ်။မှန်ပါဘူး။ဟုတ်လား။အမှန်တရားအောင်ကြိုးစားမယ်ဆိုလို့ရှိရင်ဆိုရမှာဆိုဥပ္ပယောအခုအတုပဘာဝနာဆိုတဲ့ပတ်သက်ပြီးတော့ပြောတော့ဘယ်နှမိုင်းဆိုင်ရာတွေကိုအတားလေးခဏလောက်ထားလိုက်။ကျိုးမိုင်းဆိုင်ရာတိတာနဲ့မြင်တာနဲ့တိတယ်နဲ့မြင်ရတယ်ဒီဒီဘက်ခန္ဓာနဲ့ပတ်သက်ပြီးတော့နည်းနည်းလေးတော့အမှန်တရားအောင်ကြည့်ကြည့်
မျိုးမျိုးရောင်တင်တာရှိနေပေါ့ဟိုဒီတိုင်းရှိနေဆိုရင်ဒုက္ခနာမှာအစီတိုင်းမြင်ရတာဘာမြင်ရမလဲဆိုတော့စံတင်ရယ်ဝိညာဉ်နေရယ်ခြေလေးလက်သေးနေရယ်ပွားနေရယ်အရှိဒီငါမျိုးမြင်ရတာဒါကဒီတိုင်းကိုမြင်နေရတဲ့ကိစ္စဒါကိုတစားပင်စကားလို့ခေါ်တယ်အရှိလေးငါးခုမြောက်ကုထံတာစံတင်ဝိညာဉ်ခြေလေးလက်သေးသွားအရှိဒါကလည်းမြင်တာဒါလည်းပေါင်းတာပေါ့ဟုတ်လားအဲ့လိုဆိုရင်ရှစ်ဆက်ပြီးတော့ကြည့်ကြည့်ပါတော့မသိနိုင်ဘူးလားဆိုသိနိုင်ပါဘာမှမသိနိုင်ရအကြောင်းရှိသိရပါဆိုစိတ်ကိုယ်ကလေးနဲ့ဒီအရေးလူအရေးပါကိုခွာပြီးတော့ကြည့်ကြည့်ပါဒီအရေးလူအရေးပါရဲ့အောက်မှာဘာတွေရှိကြလဲသိတဲ့ရင်းရင်းနဲ့အသားကြီးကြီးရှိနေပေါ့ဒါသိကူးရင်းနေတာပါဟုတ်ဒါတကယ်ကိုအဖြစ်ဒါတကယ်တကယ်ကိုအဖြစ်နဲ့ဒါဒီတိုင်းပဲသာသဘောဝတရားကြီးပဲဟုတ်တယ်မဟုတ်လားအဲ့ဒီသွေးပံရေးရဲနဲ့ဒါအသားမြင်ကြီးနော်သူ့ရဲ့နေရာသူ့ပါတဲ့နေရာပါသူ့နေရာတော့အယိုးလေးတွေပေါ်နေတယ်ပေါ့သူ့နေရာနဲ့သူ့ဒါသွေးသားနဲ့လိမ့်ကြံတာဒါဒီအသားမြင်ကြီးကိုတွေ့ရတယ်အဲ့ဒီအသားကြီးကိုမျက်စိထဲမှာမြင်ကြည့်ပါအမျက်နှာဆိုကြအကိုခွာပြီးတော့ကြည့်ကြည့်ပါဒီအရေးပါရဲ့အောက်မှာဒီအသားရှိနေတယ်အဲ့ဒီအသားကိုမြင်နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့စိတ်ထဲမှာအတွေးအမြင်ဟာဆောလောကမမြင်နိုင်တဲ့တော့ဘလို့မှမတူနိုင်ဘူးစိတ်ထဲမှာတက်တာကိုငြိမ်းချမ်းမှုထိုက်တဲ့နဲ့အနေအထားကိုရှားနိုင်တယ်။ဘာကြောင့်လဲဆိုတော့ရှင်းလင်းမှုရောသွားလို့ပဲ။ဟုတ်လားဒီအိမ်မိုင်းညာနော်ဒီအသားကိုမြင်လိုက်တယ်ဆိုရင်မမြင်တာတော့ရှင်းလင်းမှုမရှိနိုင်ဘူး။ဟုတ်တယ်မဟုတ်လား။ဒါအဲ့လိုဆိုရင်ဆက်ပြီးတော့ကြည့်ပါဦး။ဒီအသားထဲမှာဘာမှရှိမလို့ဟုတ်တရားကိုတိရိုးရပဲလို့မထင်နဲ့နော်တရားကတော့ရိုးရိုးပဲဟုတ်လားတရားကရိုးတာနော်တရားဆိုတာအရိုးရိုးလေးပဲစိတ်ကဆန်းတယ်နော်အခုပါဘာလို့ပြောရလဲရိုးရိုးလေးကိုပဲပြောတာဟုတ်လားအဲ့တော့ဒီအသားလေးတော့ပါရှိတယ်အကျိုးတွေရှိတယ်အကျိုးတွေပါဦးရှင်တို့ဒါခန္ဓာကိုယ်အတီးလေးကိုသွေးတွေကိုပို့နေသွေးရောတွေရှိတယ်ဒါပိုက်သေးသေးပိုက်ကြီးကြီးနဲ့တူနေသွေးရောတွေနောက်အာရုံရောတွေရှိတယ်
ไอ้เจ้าเนี่ยบล็อกชิงยาโหสรุปชื่อเนี่ยเสร็จทางเลยสรุปชื่อเนี่ยมันชอบป้องหมอกตองชิงเนี่ยดุริยามาชื่อไอ้เจ้าเนี่ยถูกล่ะแต่ว่าต้องชื่อตัวนี้ไปแล้วตัวอื่นหรือถูกล่ะไปคนนี้เพียงไปแล้วอุทาหรือไอ้เจ้านี้ไอ้เจ้านี้ไอ้ตัวนี้ก็คงชื่อสั่นไปแล้วนี่ไอ้เราเวลาเราเรียนรู้เนี่ยเอาจริงมั้ย สิ่งนั้นเนี่ยที่เราไม่เอาล่ะอย่างนั้นสิ่งนั้นมันเนี่ยพวกตัวปริญญาสิ่งนั้นเนี่ยพวกเราเลยแต่ถ้าเราไม่มีพวกตัวตัวเราเนี่ยพวกเราเลยนี่อย่างนั้นเองใช่ไหมครับผมแล้วถ้าเราไม่พูดเลยที่นี่แค่มาเท่ากับพี่สิเนี่ยนี่สิจะบอกว่าจะดีสิเนี่ยมาสาเร็จมาแล้วเนี่ยสอบเรียนมาคุ้มเส้นเรียนเดียวกันนั่นสิเชื่อมาดูที่กูได้รับมาทั้งหมดสิ่งนี้เนี่ยพวกเรา ดีอยู่เลยครับเป็นลูกคนนั้นสิเป็นลูกยองสิเป็นลูกตัวละนี่ยันที่อังโดนาเลยเท่าไหร่แต่งทางแล้วแต่เราเรียนรู้ตามไปว่าคุณจะโอ้โหแล้วแต่เราเรียนภาษาสิ่งเสร็จเลยจริงไหมบาดเจ็บเลยอยู่ดีด้วยมั้งดีอยู่อะไรขนาดกูยืดเลยแต่แค่อามากันที่สาวได้ไม่ใช่ไม่ใช่ดีสิดีอยู่ดีไม่ใช่รู้สึกเลยจริง แต่ว่าเราเห็นเราขนาดกูดีอะโอ้โหสุดที่คู่เราคุยใจกว่ามาพูดเลยมั้งล่ะยูก้ามาแล้วที่สองท่านเลยยูมาอามาแล้วที่สองเดียวกันเราเลยอยู่ท่านเลยยี่จีเลยยี่สี่เลยกูกล้าเวทท่านเลยแต่เราเลยอยู่ท่านเลยซึ่งเราจะต้องเอาส่วนลงว่าที่มันกันเลยเพื่อจะลงชงจงยูมาแล้วท่านเอาท่านเอาเลยมั้งล่ะต้องเดินตัวที่รู้เมียที่ตัวเนี่ยเป็นอะไรที่เจ็บแต่เราแต่พี่ก็ดูตีว่าเอาล่ะ สิ่งที่เราดีนายอยู่เลยนายอยู่ว่าชิ้นจะไปพังจะพูดทางนั้นส่งตุ๊กออกมาแล้วไอ้ยีบอะไรนั่นลงเนี่ยส่วนที่เราพูดสิอะไรก็ลงว่าทิ้งกันนั่นลงส่วนที่เนี่ยเลยแต่พี่ก็ต้องรอเราอารมณ์ตีบ้างเนี่ยจะมีเด็กคนไอ้เจมมอนะอารมณ์เนี่ยคนเสียงเราตัวเชื่อมีความที่เราเนี่ยตัวเราหมดตัวยี่ยาวตัวหมดตัวตัวเนี่ยทุกเนี่ยต้องพูดเนี่ย ตัวเราหมดตัวยี่ยาวมาเลยตัวเรามาไปออกซิเจนตัวอะไรเราดีเซลีคลาสิลียาจีบีเซนานะครับเนาะเพื่อนร่วมมาตัวมันน่าอย่างเนาะตัวน้ำอยู่ช่วงนี้ตัดเตี้ยโลกมาคุยเสียงแบบนี้ก็ตัวเทเรนเนี่ยเทเรนเราเนี่ยคุยเนี่ยจีมาตัวเนี่ยมันน่าอย่างเขาล่ะตัวเราเนี่ยนะเราบอกว่าตัวเราเนี่ยเราแบบสู้ช่วงนี้ก็มีเนี่ยกูจีนเซลล์ช่วงนี้ป้อนจีนเนี่ย การเลี้ยงเลี้ยงพี่เอาเนี่ยขนาดกูเชื่อใจยืดด้วยซึ่งเราดูยังรู้เนาะสาเด็กคนนี้ยังชีแต่จะมันแน่นอยู่อย่างนั้นเนาะสาอาราที่ขนาดกูยิ่งสั่งสอนมาปีตาสติวามันเจ็ดสิบวันก็รู้ว่าจีเนี่ยเนี่ยตีวามันเจ็ดสิบวันโอ้ลีสุราวสันนิวาสขนาดนี้เราเชื่อใจรู้ไม่ยากคุณเดี๋ยวมาดีเอเดชูนี่เดชะตุนี่เดชะทุนี่เดชะ ที่วันนี้ทุเรียนเดี๋ยวนะกูว่าวันนี้เราเดี๋ยวเราพูดทุเรียนเนี่ยมาหอวันนี้เราดูเรื่องเดียวกูพูดเอาเรื่องเดียวกันเลยมาหอวันนี้เราดูเรื่องเดียวกูพูดเอาเรื่องเดียวกันเลยเนี่ยตัวดูวันนี้กันตัวดูทุเรียนแล้วกูตั้งมาอ่านเช่นเดียวกูวันนี้ทุเรียนกูวันนี้เราพูดเอาเรื่องเดียวกันเลยเช่นนั้นกูเดี๋ยวกูชิวเลยเนาะยังจะรู้เรื่องกูแต่เมื่อวันนี้ทุเรียนกูมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ย วันนี้ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีรู้ยากเลยส่วนเนี่ยวันนี้อยู่ทุกเด็กมีเรื่องกูว่ารู้ผ่านดีร
sae ute uma sade saho anyu nyu ro aja ya sa sa so ko di de ma shi ne le da ma de ya ma be hou la ta la ko ti paw mye aw ko sin na be sin ne ne chu sa be a thu be so lo shi ya da ro so ye sei ha ti aw ma chu sa le a ne ta ne ma bu lo ma ma tu nai lo a lo mye swa pya ya lo na chi tin ho wi san ne tan ti de lo ma ka ni lu lo ma dai ho da ma yakha ba le wi ti han ni ma ti de lo ba lo ba phet paw ni mo twa ne ဒီနေရာမှာပါလီမိုက်တော့ပို့ကိုဆိုတာခန္ဓာရဲ့သဘောကိုမသိတဲ့လူကိုရှင်းပြပြီးတော့ပြောတာပါဘုလိုအကြီးအကျယ်ဒီမိုက်ကံတန်ကြီးဖြစ်နေတဲ့အနေအထားကိုပြောတာမဟုတ်ဘူးเนาะဒီတိုက်တော့ပြတော့ဘုရားတို့ဒီခန္ဓာလေးဟာအရောမရှိတိုင်းကြနေတာကောင်းတယ်မြတ်လို့ဇေယျကောင်းတယ်ပြန်ပြောမယ်เนาะလာကြပါတော့မင်းရှိတဲ့ရထားတစ်စီးလို့အလွန်တရာစမ်းကျင်တယ်ဒီခန္ဓာကိုယ်လေးကိုတော့လောကကိုကြည့်ကြပါတော့ เนาะဒီခန္ဓာကိုအမှန်တိုင်းသိတဲ့ပုဂ္ဂိုလ်တွေကကိုယ့်ညီမှုဆိုတာမရှိဘူးအမှန်တိုင်းမသိတဲ့ပုဂ္ဂိုလ်တွေကလည်းဒီထဲမှာအနေမောသွားနေတယ်
ဟုတ်လားဒါကြောင့်ပြည်တော်ဘုရားတို့အယုဘုံထောင်ပြီးတော့အသားသွေးနဲ့လင်းကျန်ပြီးတော့တိစောက်ထားတယ်ဒီခန္ဓာအိမ်ရဲ့အကြောင်းကိုအမှန်တမ်းသိအောင်ကြိုးစားရမယ်ဒီခန္ဓာအိမ်ရဲ့မှာဘာတွေထည့်ထားတယ်သူမိထားတယ်ဆိုတာကိုလည်းသိအောင်ကြိုးစားရမယ်အဲ့တော့မြတ်စွာဘုရားကတော့ဒီခန္ဓာအိမ်ရဲ့မှာဘာတွေထည့်ထားတယ်ဆိုတာနဲ့ပတ်သက်ပြီးဟောတာလေးရှိတယ် အဋ္ဌိနံနဂရံပိတံမန္တလောဟိတေပနာယထဇရာစမိစုစမာနောမေခောစာအိုဟိတောတဲ့ဟုတ်လားအဋ္ဌိနံအယိုးတွေကိုစိုက်ထောင်ပြီးတော့နော်အယိုးတွေကိုမန္တလောဟိတေပနာအသားသွေးတွေနဲ့လိမ့်ချံပြီးတော့ကတံတိဆောက်ထားတဲ့နဂရံဟောဒီခန္ဓာကိုယ်လေးကိုတော့အိမ်ကြီးဟုတ်လားအယိုးကိုထောင်ပြီးတော့အသားသွေးနဲ့လိမ့်ချံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ကြီးဟုတ်လားအယိုးမျိုးထည့်ထားတာပဲဟုတ်လား ဒီခန္ဓာအိမ်ထဲမှာလည်းအမျိုးမျိုးထည့်ထားပါရိထည့်ထားတယ်ဆိုတော့လည်းမြတ်စွာဘုရားကအနှစ်ချုပ်ပြောတယ်နော်အဋ္ဌိနံနဂရံပိတံမန္တလောဟိတေပနံယထဇရာစမိစုစမာနောမေခောစာအိုဟိတောတဲ့နော်ယထဇရာစမိစုစပူခြင်းနေပေခြင်းနေထည့်ထားတယ်မာနနဲ့မာနောမေခောစာနော်မာနနဲ့အထင်တစ်လုံးနေထည့်ထားတယ်ငါးပါးပါသူကအမျိုးမျိုးထည့်တယ်အမျိုးမျိုးထည့်တယ်အထင်နေဟုတ်လားပါရိထည့်တာ အထင်ကြီးထည့်တာနော်အထင်ဆိုတော့တကယ်ဟုတ်ကလားစဉ်းစားကြည့်နော်ဟုတ်လားဒီမှာမာနရည်ထည့်တာလေပြီးတော့မက္ခရည်သူတော်ကြီးရဲ့ဂုံကြီးကျိုးကိုအတိမတ်မပြုတ်နိုင်တဲ့သဘောရှင်းဖြစ်တဲ့သဘောဟိုအရှင်တို့ဒီကတော့ဂျေဇုခန်းတဲ့သဘောပေါ့ဟုတ်လားအဲ့ဒီမက္ခဆိုတဲ့သူတော်ကြီးရဲ့ဂုံကြီးသူတော်ကတော်လာကောင်းတာကိုအတိမတ်မပြုတ်နိုင်တဲ့သဘောဒါမျိုးတွေတည်ရဲမှာထင်တာပဲနော်ဒါကြောင့်ပြ
ကောင်းမွန်တဲ့အစိတ်အပိုင်းတွေကိုဝေရွေးချေပြီးတော့ရှုသွားတယ်လို့မျိုးဟုတ်လားကာယကံကောင်းတာဟာဝစီကံလေးကတော့ကောင်းတယ်လို့ကောင်းတာလေးကိုတွေးပြီးတော့ဉာဏ်ရိုးကိုဖြောင်းရမယ်အမုန်းတရားလေးကိုဖြောင်းရမယ်ဒါကတိကျနောက်ဘုံဘုံတဲ့ပုဂ္ဂိုလ်ဟာကုသိုလ်တွေမှာမကြည်နိုင်ဘူးအဲ့ဒီတဲ့နိုင်နေနော်မကြည်နိုင်တဲ့ပုဂ္ဂိုလ်ကြီးရှိလာလို့ရှိရင်ဘုရားဆန္ဒပြရတခါတည်းမှာကိုမု
ဝစီကအကျိုးကတော့တော်တော်ဆိုးတာလေဒါပေမဲ့ကာယကံလေးကတော့မဆိုးဘူးဆိုလို့ရှိရင်အဲ့ဒီမဆိုးတဲ့ကာယကအပြုမူလေးကိုအာရုံပြုတ်ပြီးတော့အမုံတရားတွေကိုရှော့ချနေအောင်ကြိုးစားရတယ်ဟုတ်လားဘုရားအချင်းနဲ့တော်ရယ်ခီးထွားတော်လို့နေရာလေးကိုဒီကလည်းမပြီးတော့ရေးစားတဲ့ကိုယ်ရဲ့အိုက်တယ်ဆိုတဲ့လူတွေကဟုတ်လားအဲ့ဒီအချိန်မှာတော်ရယ်မှာဈေးကနေ့နေ့ကြီးတခုလုံးမှာဆွေးနေတယ် ဟုတ်လားဘယ်နာရီကတော့လည်းမသိဘူးအဲ့တော့လည်းအဲ့ဒီလိုပါဈေးကတော့တိတ်ဆာလို့ဆိုတော့ခင်မတတ်နိုင်လို့ဆိုပြီးတော့အဲ့ဒီရေမော်တွေကိုလက်လက်ဖက်နဲ့ရက်ပြီးတော့ထည့်လိုက်တယ်ဘယ်လိုရေမော်တွေကဘေးကိုပြန်ပြီးတော့ရှင်းတော့ဒီနေ့မှာရေလေးပေါ်လာအဲ့ဒီပေါ်လာတဲ့ရေကြီးရေအေးလေးကိုသူကတ်ပြီးတော့တောင်းနေတာရေမော်တွေကိုတောက်လိုက်လို့သူတို့ကရောက်လာတော့ဒါကြောင့်ပြည်သက်တော်ကတော်တော်လို့ ဘောကပါပဝင်းကျင်ပေါ်မှာရှိနေတဲ့အခါမှာရေမော်တွေကိုမတောက်မြို့ပါတယ်တော်တော်အရေးကြီးနေလို့ချင်းပကတိရေကိုတောက်ပြီးဆိုတော့ဒီမှာရေမော်ကိုတောက်မယ်မကျင်းပါဒါပေမဲ့တယောက်ကိုတယောက်နဝေးပိုင်းရတဲ့အခါမှာအခက်ချက်ကြတဲ့အခါမှာစဉ်းစားကြတဲ့အခါမှာတော့ရေမော်တွေကိုပဲတောက်ကြတာများနေလို့ချင်းတကယ်ဆိုရင်ရေမော်ကိုပဲပြီးတော့ရေကောင်းလေးကိုတောက်ရမှာဟုတ်လားတို့တော်တို့တွေကမကောင်းတာနဲ့ကောင်းတာရှင်းလာပ
ตีซ้องจ๋าหุล่ะถ้าจังเช่นเนี่ยจีก็มาเลยเนาะจีหมอโอเพไปแล้วจีก้องนี่ก็ตอดตะโลจะปู่มาไปอันนี้เช่นสิเนี่ยเช่นสิก่อนเนาะแล้วเช่นก่อนด้วยเราสรุปกูมูนี่ก็กูกูไม่กินเนี่ยกูก็ไก่กันสุดแล้วอลุดีเนี่ยไม่ก้องวะสีกันสุดแล้วอโยนี่ไม่ก้องบ่าไม่ตู่มาก้องนะไม่สิถ้าเป็นเมนูตู่มายังพายังคําสิกินเนี่ยหมูนี่ตู่มายาได้แก่ ဟုတ်လားကြပါလေကတူမကြီးနေမှုလေးစိတ်ကြီးကောင်းတာလေးပါလေရှိခဲ့တယ်အဲ့လိုဆိုလို့ရှိရင်အဲ့ဒီကောင်းတာလေးကိုဒီစိတ်ကြီးတဲ့မှုလေးကိုပဲအကြောင်းပြုပြီးတော့သူ့ရဲ့အပေါ်မှာကိုယ့်ရဲ့စိတ်ကြီးရောက်အောင်ဆန္ဒပေးရမယ်ဖြေပေးရမယ်ကိုယ်ပါအားဖြင့်လေဆိုတော့ကရေငတ်နေတဲ့လူတယောက်ရေစာတဲ့ဘေးမှာမတွေ့ရေကလည်းဆောင်းလာပြီးငတ်လာပြီအဲ့ဒီချိန်မှာဘာဖြစ်လို့ဆိုတော့နွားချီရကို
ဒီလိုပဲပြောတော့မယ်ဘယ်တော့လည်းခတ်တော့တယ်ဒါပေမဲ့ဈေးကနောက်တော့မယ်နောက်ချေရတဲ့ဆိုလက်တော်ပေါင်းဆန်လို့မလွယ်အဲ့ဒီတော့မလုပ်လို့ဆိုတော့အဲ့ဒီနေရာလေးကိုတဲ့သူဝဥကုံပြီးတော့လေးလက်ချောက်ပြီးတော့နွားနောက်တလို့တဲ့ဟောဥမာလေးတောင်ပါတယ်ဟုတ်လားဝဥကုံပြီးတော့လက်ချောက်ပြီးတော့ဒီလက်ချောက်ပြီးတော့ဒါဆိုနဲ့အဲ့ဒါဒီတိုင်းလေးဈေးနောက်တော့မှာဆိုတော့တကယ်တင်းတင်းရခရုဆက်ပ
ကိုယ်ကလည်းမကောင်းတပည့်တွေတို့တခါတည်းမှာသူ့မှာစိတ်ချနေတာလေးတွေပါလိမ့်ရှိတော့ရှိတဲ့တယ်အဲ့လိုဆိုရင်အဲ့ဒါလေးကိုပဲမရမကဆန္ဒပြီးတော့တော်ပါလေဆိုပြီးကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့အမုန်းတရားတွေကိုနေပါအောင်ရှင်းချပြရမယ်ဥပမာလည်းရှင်းစီပါတယ်တုံးရဲ့စီပါဟောနောက်လေးဦးမြောက်မုန်းစရာကောင်းတဲ့လူလာပြီဟုတ်လားအဲ့ဒီကတော့ကာယံကလည်းမကောင်းဘူးဝစီကကြောက်ရတယ်မဟုတ်
ตามมาก็มาลงมาชาลูกไม่เอาหรอกสุดยอดมากสุดเสียๆก็ว่าดีลูกๆมาไม่ใช่แต่คนชื่อแต่เนาะเอาล่ะแล้วกูว่าไอ้ลูกๆเนี่ยกูมุ่งนี่สุดยอดมากสุดไอ้ลูกสุดนี่กูไม่รู้เรื่องไม่รู้แล้วก็ยังไงเนี่ยกองไอ้ตาลูกไปเสียจะไปมาไม่ใช่วันนี้ก็ไม่ใช่ไอ้ลูกสุดนี่เนี่ยอ๋อกูก็มาไม่ใช่ดีอะลูกไปทางนี้สุดแล้วลูกเดียวไม่ใช่ว่าเดียวเนี่ยเดียวอะไรอุ้ยนั่นแหละที่ยิ่งยากปะ เลี้ยงปีนี้เยอะอะไรไม่เชื่อลูกตุ๊กขี้กันเตี้ยตุ๊กยี่มาดูดูแลมีชีวิตคุณยี่แม่ดูแลมีชีวิตมันเดียร์อะไรกูเลยมาไม่เชื่อเสียตัวเองไม่ยอมเลยอุ้ยนับว่าเจ้าไม่ได้ยอมเลยอุ้ยอาศัยอยู่ในเด็กเจ็ดแล้วปีนี้เยอะอะไรไม่เชื่อเลยลูกตุ๊กขี้กันเตี้ยไอ้ลูกตุ๊กขี้กูเป็นแบบนี้กูยังสิ่งที่มาลูกขันใจอะไรอย่างเราเพียงแค่เป็นสิ่งของลูกมองชีวิตมันเนี่ย เราสร้างชาติเราได้ตลอดแต่น้าเราตลอดเราตีจากเราผิดมาเลยเพราะเราไม่ได้เตรียมอะไรเลยวิธีทุกข์อะไรยากเลยคุณยิ้มให้ถูกไหมไม่ใช่เล่นเล่นเล่นอ๋อในเรื่องกูกูยิ้มให้องค์ต่อมาอ๋อสร้างชาติเราดูเรื่องพ่อบ้านสิถ้าสร้างชาติเป็นเรื่องเป็นน้าเป็นเรื่องดูเรื่องที่สิ่งที่เราพ่อเราเนี่ยแต่ดูเรื่องสุดเราเจอเรื่องบ้ามากกว่ากูเสียงที่เราสูดมาเนี่ยดูที่มีชีวิตเราเอาล่ะ
ဟုတ်ဒီလိုဟာဒီတိုင်းလာဆက်သွားနေရင်တော့အပေဒီကိုဆိုရင်အင်တန်ဆင်းရတဲ့ဘဝတွေကိုစောက်တော့မှာပဲဒါကြောင့်သူ့ရဲ့ဒီအခုယူမှုလေးတွေဒီအကျိုးဆိုတွေတွေပြုပြင်သွားရင်တော့တော်တော်ကောင်းမှာပဲလို့သူ့ကိုစောင့်ရှောက်ကြတဲ့ဘောတနာရဲ့စိတ်ကိုလာထားတဲ့ဘောဖြစ်အောင်ကြိုးစားရမယ်။ဒါကြောင့်ပြည်တော်ဘုရားတော်တခေတ်ရေဆိုတော့ဒီခေတ်မြတ်ရှင်တဲ့ကောင်းမှာ ပေါ်တတ်ကြပါဘုရား။တကယ်စမ်းမကြည့်မယ်ဆိုရင်ဆိုတော့တခေတ်မြတ်ရှင်တဲ့ကောင်းတဲ့ကွာ။အဲ့ဒီလူဒုက္ခတတ်တဲ့တောင်မှတချိန်မှကြည့်ကြတဲ့ဒုက္ခကိုမရနိုင်ဘူးလား။ရနိုင်တယ်။သူကပို့ပြီးတော့တနာစရာကောင်းတယ်ဆိုရင်တနာစရာကောင်းတယ်လို့ပြောမယ်ရှင်ပြောလို့မရဘူးလား။အေးဒါပေမဲ့ကိုကမြင်အောင်ကြည့်တဲ့ဖို့တော့လိုမှာပေါ့။ဟုတ်ရဲ့လား။ဒါကြောင့်ပြည်တဲ့ကောင်းတဲ့ကွာတော့ဘ
ကျိုးစားရတဲ့အင်းဟုတ်စင်တာလေးကိုလည်းအခုမှန်ပြရတော့မဟုတ်ဘူးညောက်ပါတော့ကိုမုံးရဲ့ပုဂ္ဂိုလ်ကငကရဲကအကျိုးမူလဲကောင်းနေဝစီကအကျိုးဆိုလဲကောင်းနေဟုတ်လားစိတ်တွေလည်းကြီးကြီးနေနေရှိတယ်ဟုတ်လားအဲ့လိုလူမျိုးကိုလည်းဒါမှမဟုတ်ဦးကြီးတို့ကမုန်းနေဟိုကမုန်းနေလို့ကိုမုန်းနေတာတကယ်ကိုအလိုမကြည့်လို့ကိုမုန်းနေတာလေးကိုမရှိဘူးလားဒီအဲ့လိုဆိုရင်တော့ ตุ้ยเนี่ยเพชรโกเวสนะได้สนะได้มงเสียก้องนี่ล่ะไม่ตุ้ยอ่ะเออรู้สึกเนี่ยตัวก็เนียนๆสนะยันอยู่อ่ะชอบตัวเนี่ยเออหูจ้ะรอปฏิญญาก็ไม่รู้อุบมาไปได้เหมือนกันจีสาได้ดูเดียวโตได้หมดยอมจองเอ็มแต่อีเนี่ยจีเลนเนี่ยจามีมาบ้างเนี่ยพี่อยู่เนี่ยอี้ตาวาตาก้องเนี่ยจีรันนี่จะมาดูตุ้ยเลยจีหมอนี่พ้องเนี่ยแล้วเพชรเสียมันรู้อย่างเนี่ย ပေါက်လိုက်ရုံပဲချိုးလိုက်ရုံပဲကြိုက်တဲ့နေရာကနေကြိုက်လို့တောက်ကြိုက်လို့ချိုးချတာလိုပဲရတယ်အဲ့လိုပဲကိုမုန်းနေတဲ့တချို့ပုဂ္ဂိုလ်တွေကအကျိုးဆိုလဲကောင်းတယ်အလုပ်ကောင်းတယ်စိတ်တော်လာနေလဲကောင်းတယ်ဆိုရင်တော့ဒါဖြစ်အချက်ကိုပဲစဉ်းစားလိုက်စဉ်းစားလိုက်ရံရုံးမကြည့်ရအောင်မရှိဘူးဒါကြောင့်ဖေးရတော်တော်များများရံရုံးဖြစ်ရောက်ပြီးဘယ်လိုမျိုးလို့ငါမျိုးဟုတ်လားတန်တဲ့ကူတင်ငန
ကိုယ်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 
哎，你讲你的父母没有进来的，讲那个队友没有进来，你打的话就落去。我讲那个没有进来的，我打的话就落去。他讲别的讲的话，如果那个没有进来，就就哭哭。高富不高富，都得比着你了吧？好啦，那咱就讲蒙那的，蒙那是有几年的时候呢？过一蒙的阿里哈，几多啦？那大家别的讲的话，都讲那里有，有几年比着，几个部门都啦，都的，那咱就讲，这七蒙古不都偏向那里去了呢？吧？但蒙古偏向里面不得比着，超过九年呢，他为什么就来着？好啦，别的人家我早前比着光江的时候，现在的蒙的阿里的几年的那段呢吧？不让蒙人家搞来不顾问批评，不过你站在阿基美学院，蒙路没有无数人有人期待第一点，后也吧，你大家别的帮不了忙的，你看这里讲了，古古万年，蒙年都古蒙的样子，系列啊，无后也吧，你大家你帮助不是我们当初那里的，明明到现在都看过批评那里，第七千蒙年我们少产的，我们就在我们路了，对不对？大家都听到七千蒙年的不得了。嗯，你说对了，那初级比较大的扩展的，他积累啊积累上，你来弄的结果，几乎要安全，七千多年我，就没多少年时间，这里谈到那个阿朱云那边，他体力要照顾，就来麻烦，不行都，这里讲这个呢，我们说不要我们那样吧，给他留点时间好吧。การยิ่งการยันที่ปฏิวิญญาณที่อาดับิตังซาระตรีมาวิญญาณโลกิปิสันโทมนัตตาโหดาปริมาณเดียวกับความยันโลชีปิสันโทมนัตตาปิสันสุเรโลวันเดียชิตเชนเดียอธิบดีเอาละโทมนัตตาสุเรโทนาเดียโมเดียอธิบดีเนาะ
ไอ้เตียะนี่วิญญาณเป็นเจ้าพี่เนาะนี้ไหนเนี่ยเนี่ยสอนพระฮอดาหุล่ะสรุปแล้วตริกันเตียะกูป้องแน่เองเลยเว้ยทีโตกว่าโตดาอธิษฐานชาบานาหุล่ะอธิษฐานโตมนัสชิชิมมงเนี่ยทีเตียะนี่กูเพชรไหนเนี่ยเนี่ยสอนพระอธิกาฮอดาหุล่ะแต่ตริกันเตียะเนี่ยเปิดไปพี่แล้วเนี่ยเนาะอะลุมะตาฮุล่ะจาบุนาวะญาณน่ะนี่ก็ญาณนี่ด้วยจังพี่เจ้าว่าสรุปว่าอธิปิฎาณีกูเผยละ เอาอุบาวะนาสุราเนี่ยตะเกะเตยนะตริปิฎกบาวนาเนี่ยมาอัจฉุมวนมูล่ะวนเนาะถ้าอย่างนี้ก็ต้องดูว่าอธิสงสงชิชิมมงนี้โหเพชรพุทธะนี้แล้วก็เจอว่าส่วนเนาะตริปิฎกบาวนาเตียรู้จวนได้มั้ยหุล่ะกุกาลามาဖြစ်နေတဲ့ตบาวะเตียรี่ชิตันชิตันตริอุสีปิรติปิติติเนี่ยอริยเจนโหสวยะเนี่ยตริปิฎกบาวนากูป้องญาอัธรมุญาณนี่เลย ခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းကိုအမှန်တိုင်းသိမြင်မှုများနေပြီဖြစ်ပြီးတော့ချစ်ခြင်းဘုံကြီးတရားတွေဟာတရှိမြင့်တဲ့ကြောင့်လေးသွားမယ်ဆိုတာကတော့အမှန်ပဲဟုတ်ရဲ့လားတကယ်တော့ချစ်ခြင်းဘုံကြီးတွေဘာကြောင့်ဖြစ်နေတာလို့ဆိုရင်လောကရဲ့အကြောင်းခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းကိုအမှန်တိုင်းမသိရချစ်ခြင်းဘုံကြီးဆိုတာဖြစ်တာပါဟုတ်တယ်မဟုတ်လားတကယ်ပြောရင်ချစ်စရာလို့ခြင်းလ
ya tu bawa si si asuhan ni, mesti hulu sura. Bongsiar ni, mesti hulu sura. Baru si hulu sura, si cincin si sura, terbawa dia mesti. Udah bawa. Ada kerjaan ada gambar begini. Lepas ni ada kena ada jamu, ada lumiu. Nanti kita si cincin ni ada si sura esenu mian. Tapi nanti ada komnya atau naik mesuhi. ทั้งชื่อเสียงรูปแบบเช่นเดียวกันชื่อเสียงแบบเช่นเดียวกันไม่ใช่มองเสียงรูปแบบเช่นเดียวกันมองเห็นแบบเช่นเดียวกันไม่ใช่เขาเดินมาแล้วแต่ยังมีคนในเรื่องว่าเราเสียใจอุตส่าห์ไปช่วยจุดปีกของเราในงานนี้มามาจากขนาดจ้าอย่างนี้แต่ยังไม่ใหญ่เลยช่วยจุดจ้าเลยเดี๋ยวเสียใจกับพวกเราทั้งชั่วช่วงนั้นสุดาตัวบริเวณตัวบริเวณสุขามิชิ สุขามิชิใจมุ่งมั่นพอเลยครับใช่ไหมเนาะจุดนั้นสุดาว่าเลยเราจุดนั้นสุดาตัวบริเวณตัวบริเวณสุขามิชิสุขามิชิใจมุ่งมั่นพอเลยใจเกิดสุดาชีวิตตัวมุ่งเลยสุดาพนักเรามุ่งเดียวเขาเดินหมดละแต่เราที่อยู่ด้วยนั้นตัวบริเวณเราตัวบริเวณที่ใช่ของเราไม่รู้ที่จะดีที่ก็เนี่ยมาทำไปแล้วที่ก็ทำไปแล้วนี่เนี่ยจุดนั้นอาจจะไม่เป็นสุขสิ่ง จึงนั่นเองตัวเราว่าพี่เด็กอันนี้สัตว์ดูขันนั่นได้ตีเนี่ยเปลี่ยนชิ้นเชียงโมยเดียร์เลยเนี่ยว่ามาตอนนั้นหมดละเนี่ยว่าตอนนั้นเนาะตอนเวทพี่เด็กตีเนี่ยมันนี่ว่ารู้สูเลยที่อันนี้สัตว์ลักษณะหัวเบี้ยชิ้นเชียงโมยเดียร์เลยเนี่ยว่าประมาณนั้นหมดละแต่เวลาเราเลยเป็น ก้องน้ำเลยพี่ร้องก้องน้ำเล็กขนาดนี้ไม่รู้จริงจริงว่าอะไรเท่าไหร่ที่ถ้าจะพี่จะบอกตัวเราดีเลยเนี่ยเราจะได้ยินเนี่ยสมัครเมื่อเราชิมพี่เราได้ยินดูชิมพี่เนี่ยพอจะพี่ร้องช่วยไปเท่าไหร่ที่เราลองซีดีกับพี่ท่านเนี่ยชิมพี่เนี่ยเราอยากชิมเท่าไหร่เราอยากให้เจ้าอย่างนะเจ้าอย่างเช่นตัวมีผมเนาะชิมพี่เนี่ยพอจะพี่เราได้ช่วยเจ้าเดียว ชิ้นบุญยิ่งชิ้นละมันบาดีสักชิ้นละมันเลยสุดเลยจุยันจะเป็นเสียงนะจุดเดียวเท่าไหร่ที่ชิ้นบุญยิ่งจุดเดียวว่าของป้าเดียวของเป็นรูจุซาอัตุจามเลยสุดเลยลุ่มยาวยาลุ่มยาวเจ้าดีลำไปเป็นยูดูไอเดียวตัวยูดูไอเดียวเนาะชิ้นบุญยิ่งเจ้าเดียวอยากไปรูดูไอเดียวรูสานะคุยรูสานะกี่ยิ่งใช่ไหมรูสานะกี่ยิ่งโมเม นักวิชาการดูอย่างนี้ชิ้นโมงเนี่ยจะเอาไปอะไรชิ้นโมงเนี่ยจะเอาไปอะไรชิ้นโมงเนี่ยไม่จำเป็นต้องพิจารณาเลยใช่ชิ้นโมงเนี่ยจะเอาไปชิ้นโมงเนี่ยมันจะไปต้องเจริญยังไงพิจารณาใช่แต่เรื่องไม่ยังไม่เข้มงวดเนาะแต่เราอุจิโนชิ้นโมงเนี่ยจะเอาไปอะไรก็เอาละแต่จุดยังไงเนี่ยบาลีเสียงชิ้นโมงเนี่ยพิจารณาโลจิ้งวันโตจิ้งพิจิโรบีอันนี้พิจารณา เราจุดเช่นชิ้นเช่นสุริยนี้ปีริพิเศษมงคลเช่นเนาะจีเจ้าปูรงยาลาสเนียนาลีเจสันบุรีนาจีพิเศษไอชิ้นมงคลเนี่ยจุดเดียวเนาะไอที่เราสูงมาเลยชิ้นมงคลเนาะเราอยากเช่นไอที่ชิ้นมงคลเนาะเราอยากเช่นไอสุริยชิ้นเราจุดจะอัตวาโลเนาะอัตวาโลนะว่าพ่อแม่เนี่ยชิ้นอันตัวผู้ละมงคลอัตวาโลสุริยพิเศษเราอยากรูปช่องนี้ดู
တိလာပြီးတော့မေတ္တာတရားကိုကြိုးစားပြီးတော့ပေါ်နိုင်ရရတယ်ပေါ့နော်အဲ့ဒါရဲ့အနှစ်ဆုံးရပြောမယ်ဆိုရင်တော့ရှင်းရှင်းလင်းလင်းကိုဖြေရှားဖို့အတွက်လွန်မြောက်ဖို့အတွက်တိရိစ္ဆာန်ဘာဝနာကိုပေါ်ရအပ်တယ်ပေါ့ဒါဥရှင်ဒီနေ့ကပြောရတဲ့တရားဒေသနာရဲ့အနှစ်ဆုံးကိုမစွန်နိုင်ဘူးလားဆိုရင်ဒါကြောင့်ပေးတဲ့ကောင်းတဲ့ကောင်းတို့ဒီအနှစ်ဆုံးအပြင်ပြောရမယ်ဆိုရင်တိရိစ္ဆာန်ဘာဝနာကိုပေါ်ရအပ်ဖို့ပြီးတော့နောက်ရှင်းရှင်းလင်းလင်းကိုပြောနေအောင်ကြိုးစားနိုင်ကြတဲ့ဟုတ်တယ်လို့အောင်ဖြစ်ကြပါစီနောက်ဆုံးချစ်ချင်းမူရင်းကလူမြအောင်ကြိုးစားနိုင်ကြတယ်မိညာပူရမယ့်လေးပါလို့ညတော်ပြုနိုင်လေးအကြည့်ကြိုးစားအထုနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစီလို့ရှင်တို့ဆန္ဒပြုပြီးတော့နော်ချစ်ချင်းမူရင်းလူမြအောင်ချင်းဆိုတဲ့တရားကိုမြေတားပို့ပြီးတော့ဆုံးခဲ့ရအောင်နော်ဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတိဝတ္တသဗ္ဗဘုရားလူဘာဝိနတရာဒုက္ခိဝတုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတိဝတ္တသဗ္ဗဓမ္မလူဘာဝိနတရာဒုက္ခိဝတုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတိဝတ္တသဗ္ဗဓမ္မလူဘာဝိနတရာဒုက္ခိဝတုတိတိဘဝနာတိတရားနာပိသပေါင်းကြောတို့သာတာအလုံးမတ္တဝအနန္တရူပံသဗ္ဗမင်္ဂလာလောကီလောကတံကောင်းစွာမြတ်မင်္ဂလာဝဝတိဘဝတုကောင်းစွာတည်ဖြစ်တော်မူရပါစေ၏။သဗ္ဗဒေဝတာတို့ကနာကူမဆောက်ကြနေကြသောတာ။ဒီလိုဒီမှာဆောက်ကြနေကြသောတာဒီလိုတာနာမျိုးတို့ကောင်းမဆောက်ကြဆောက်ကြနေကြသော။ယတေတကောင်းတဲ့ပုဂ္ဂိုလ်ဟာလည်းပဲရက္ခဏုကောင်းစွာမတည်ဆောက်ဆောက်တော်မူနိုင်ကြပါစေ၏။သဗ္ဗဝရတုဝဝေနကေနဝါရုဒေသုမကပွင့်တော်မူကြရဲသုတ္တတာပါပဲရှင်ကိုယ်တော်ကဲ့သို့ရဲ့ဘုဒ္ဓေသောအာနုဘောတို့တို့ရလကောင်းတဝထဝါတို့ဝဝေနမေနိတာမူနိတံဒေဝံတေယုသောသောဆရာတို့တရားတို့ကဲ့သို့ရဲ့ဘုဒ္ဓေသောအာနုဘောတို့တို့ရလကောင်းတဝထဝါတို့ဝဝေနမေကထာလေးယောပရတာလေးယောသောသောဆရာတို့ရိယတနာရှင်ကဲ့သို့ရဲ့တော်တိရဘုရားတိကိုပြညာတော်တို့လည်းပြည့်စုံတော်မူရတဲ့ဘုရားတန်ခါအရှင်ဘောင်းရှင်မြတ်ဘောင်းတို့ရဲ့တဝုတ်တိသောအနုဘောတော်တို့ရလကောင်းသရမေယောညပါပေကားဆိုင်ချင်းရှိတိုင်းချင်းရှိတိုင်းသူဒီကိုစိတ်ကြရခြင်းမှာချမ်းသာနေရှိကြဖို့ဒီဘဝတို့ကောင်းစွာပတ်သူဖြစ်တော်မူကြပါစေတည်း